မင်္ဂလာပါခင်ဗျာပရာလောကဝိတုဆရာနေကိုတင်ဆက်ပေးရမချေကြာရလို့လာပါပြီဒီညတင်ဆက်ပေးမယ့်ဆရာနေကတော့သမီးတို့ကိုအမြဝေးပေးပါဆိုတဲ့ဆရာနေကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်ဒီစင်မလာမှာခက်ခိုက်တောင်ချိုင်းလာတဲ့တောင်ပေါ်ဒေသလေးမှာကိုကျော်စိုးတို့မိသားစုလေးယောက်ကကားထဲမှကြီးပေးမှာလမ်းဘေးထမင်းဆိုင်တက်တက်လေးဖွင့်ထားပါတယ်။သူတို့မိသားစုလေးယောက်နာမည်ကကိုကျော်စိုးကိုကျော်စိုးမိမကမက်ခင်တာအသက်80ကျော်ပဲဖြစ်တဲ့မက်ခင်တာရဲ့အမေနာမည်ကအဖွားငွေကိုကျော်စိုးနဲ့မက်ခင်တာတို့ကအရန်ကိုချစ်စရာကောင်းပြီးတော့ဉာဏ်ရောပညာရောစာရောအရန်ကိုထိုးချွန်ပြီးတော့အရန်ကိုတော်တဲ့ပုံပုံဆိုတဲ့အသက်9နှစ်ရွယ်နှစ်တန်းကျောင်းသူလေးရဲ့ရှိကြပါရယ်သူတို့မိသားစုလေးယောက်ကပတ်စံတော့မချမ်းသာဘူးလမ်းဘေးမှာမိုးကတဲလေးနဲ့တဲထိုးပြီးတော့ထမင်းရောင်းရတယ်ပတ်စံမချမ်းသာပေမဲ့သူတို့ဘဝလေးကအင်မတန်မှစိတ်ချမ်းသာစရာကောင်းပြီးတော့အင်မတန်မှပျော်ရွှင်စရာကောင်းတဲ့မိသားစုလေးပါကိုကျော်စုံနဲ့မက်ခင်တာကအသက်သာ40နာကလာတယ်တာသမီးရတနာဆိုလို့ပုံမုံလေးတယောက်ပဲရတယ်။အဲ့တော့ပုံမုံလေးကိုသူ့အဖေနဲ့မိကရောသူ့အဖွားကရောတုံနေအောင်ကိုချစ်ပြီးတော့ဖူဖူမှောက်ထားကြတယ်။ပုံမုံလေးကလည်းခလေးသာဆိုပေမဲ့အင်မတန်မှလိမ်မာပြီးတော့စတော်တယ်။ဒါတောင်သူများတွေလိုအချိန်ပေါ်တော့ကြိုချင်းတို့ထားပေးဖို့သူ့မိဘတွေကိုမပူစားဘူးလေ။သူ့ဖာသာစာကြိုးစားနေတာ။အိမ်ပြန်လာရင်လည်းမိဘကိုဆိုင်လုပ်တွေဝိုင်းကိုလုပ်ပေးပြီးတော့ညအစိုးဖျောင်းနိုင်မီလီထုံးပြီးစာချက်တယ်။အင်မတန်မှချစ်စရာကောင်းပြီးတော့တနာစရာလည်းကောင်းတဲ့ကလေးလေးပါမမေကြီးမမေသမီးချောင်းမှာအဆင့်တုံရတယ်ဟဲ့ငါသမီးလေးကတော်လိုက်တာကြည်စမ်းကိုကျော်စိုးရှင်သမီးကချောင်းမှာအဆင့်တုံရတယ်တဲ့တီလားဝါငါသမီးလေးကအရန်တော်တာပဲကွာပြောစမ်းပါဦးငါသမီးလေးဘာလို့ကျင်လဲသမီးလေးလို့ကျင်တာဟော်ဒီကဖေဖေကငါသမီးလေးကိုဂုဏ်ပြုတဲ့အနေနဲ့ငါသမီးလေးလို့ကျင်တာဝယ်ပေးဦးမှာဖေဖေမနဲ့ကြရင်ဇီတဲ့ကိုမနဲ့ဖေဖေတို့ထမင်းဆိုင်မှာချက်ဖို့အတွက်ဟင်းချက်စရာတွေတောင်းဝရမယ်ငါသမီးလေးကြိုက်တာပြောဖေဖေဈေးကနေဝယ်ခဲ့မယ်အင်းဒါဆိုလေသမီးချောင်းစင်းအင်ကြီးနဲ့စကတ်တက်လေးလိုချင်တယ်ဖေဖေသမီးချောင်းကိုသွားရင်နင်းအင်ကြီးနဲ့စကတ်ကလည်းလက်နှီးစုပ်ကြီးကြနေတာပဲဆိုပြီးတော့သမီးကိုချောင်းကတငယ်ချင်းတွေကဝိုင်းစားကြတယ်ဖေဖေသမီးကိုအင်ကြီးနဲ့စကတ်ဝယ်ပေးပါနော်သမင်းဆိုင်ရဲ့နောက်ဘေးမိဖို့ကြောင့်ကနေထွက်လာပြီးတော့သားကျော်စိုးငါမီလီတို့အတွက်ကျော်ဘွေးအီလေးတစ်လုံးမှဝယ်ခဲ့ပါလားသူ့လွေကြီးကအောက်မှာအပေါက်ကြီးတော်တော်ကိုကြီးနေပြီးကျော်ဘွေးအီလေးတစ်လုံးတော့ဝယ်ပေးလိုက်ပါကွယ်ကိုကျော်စိုးနဲ့မက်ခင်တာတယောက်နဲ့တယောက်မျက်လုံးချင်းစုံသွားပြီးတော့စိတ်မကောင်းတဲ့မျက်လုံးတွေနဲ့တယောက်ကိုတယောက်ကြည့်လိုက်ကြတယ်သူတို့သမီးလေးကိုကျောင်းဆဲအင်းကြီးနဲ့စကတ်လေးပဲအခုလိုလိုဆဲတော့ဝယ်ပေးနိုင်ဦးမှာကျော်ဘွေးလေးကဝယ်ပေးနိုင်အောင်မဟုတ်ဘူးဆိုတာသူတို့ပဲသိတယ်။အဖေနဲ့မေရဲ့မျက်နှာကိုအကဲခတ်နေတဲ့ပုံမုံလေးကဟာဖွားဖွားကလည်းတမိလူအိတ်ကအကောင်းကြီးရှိပါသေးတယ်။တမိကျော်ဘွေးကြီးမလို့ချင်းသေးပါဘူး။အဲ့ဒီအပေါက်ကြီးကိုပဲဟာပါဖားပေးလို့ရတာပဲ။အေးပါငါမီးရဲ့ဒါဆိုတော့နောက်ရကျရင်ဈေးလိုက်ပြီးတော့ငါမီးလေးတို့အဖွားကိုယ်တိုင်ဝယ်ပေးမယ်နော်။အေးဒါမှပုံမုံအရင်ချစ်တယ်ဖွားဖွားကြီးကွာအမလီငါမေးပုံမုံလေးဟောတာကဖွားဖွားကြီးရဲ့တူဦးတီတော်ချစ်ဆုံးမြည်လေးပါတော့အဘွားမမမတကယ်တော့ပုံမုံလေးလာရင်အတန်းထဲကကလေးတွေကနှာခေါင်းကိုလက်နဲ့ပိတ်ပြီးတော့နေငါတို့နားကိုမလာခင်နဲ့နေအင်းကြီးကညစ်ပတ်ဆုပ်ပြနေတာပဲငါတို့ယူနေဆုပ်ပြီးတော့ပုံမုံလေးကိုတကြောင်လုံးကခွဲချပြီးတော့ဆက်ဆန္ဒခံရတယ်အခုမိဘကအဆင်မပြေဘူးဆိုတာသိပေမဲ့သူနဲ့ဘေးကရမှာထိုင်တဲ့ကောင်မလေးကနေအင်းကြီးကညစ်ပတ်ဆုပ်ပြနေတာပဲငါနေနဲ့အတူတူမထိုင်နိုင်ဘူးဘသူမှသူနာမထိုင်ရင်လို့သူ့မိဘကိုအင်းကြီးနဲ့စကတ်လေးဝယ်ပေးဖို့ပထမအဦးဆုံးပူဇော်ခဲ့တာတောင်မော်ဒေတာရဲ့ဒီစင်မှာစောင်းညဆိုရင်တော့မြို့နင်းနေကြပြီးအပေါ်သွားနဲ့အောက်သွားဂက်ဂက်ကနဲ့မြည်အောင်လို့ခိုက်ပြီးတော့တုံနေတာနားကိုစရာလုံးလုံးချုံချုံအကာရန်အဆောက်အဦမျိုးနဲ့လဲမနေရတဲ့ဘွာဒီစင်မှာဆောင်းညကိုအနှွေးတဲ့ပပလေးတွေကိုပိုစီဝှက်ပြီးတော့
ဒီအီးတန်ကိုအန်တူးလို့လည်းမဖြစ်နိုင်ဘူးကားလမ်းမကြီးဘေးကသမင်းဆိုင်တဲလေးရှိမှာမိသားစုလေးယောက်ထင်းမီးပိုလေးဖွင့်ပြီးတော့မီးလုံနေကြရတယ်မမေချောင်းလေးစိုးနေတယ်ဟုတ်လားသမင်းကြီးလာရင်ဆရာဝန်ကြီးလုံးမှာမမေမမေရဲ့ဖေဖေရဲ့ဖွားဖွားကြီးရဲ့ကိုသမီးကစိတ်ကူပေးချင်တာသမီးကဆရာဝန်ကြီးဖြစ်ချင်တာအေးပါသမီးရဲ့ငါသမီးလေးကမမေကိုစိတ်ကူပေးချင်တယ်ဆိုရင်เจ้ามาอสินตะหยองลุหลุเลยหึมิมี่ก็เลยตะมี่ก็บะโลหลุไปတော့อสินติยามาเลยอสินติโตอสินิโตยาเลยสร้าก็ปะสันชีมายาดาบ่ฮอดกูล่ะคุณน่ะเนี่ยตาชีติเดกะเลก็บ้ามาตีน้ําไม่เลยแต่ตวยเมือเนี่ยตวยไปတော့ตู้อเมโกมวยไล่ไปได้อสินติยาดาก็เสี่ยม้าก็ม้งเลยอเมียวกะบีกระโดดไหนมาเสี่ยม้าก็ตู้จุชินตัดเดกะเลတွေโกเวอุษาไปเดသမီးအရှိကကောင်းပါလေဆိုသူ့အမေကဆရာမကိုစာအိတ်လေးနဲ့ပတ်စံတွေလာလာပြီးခရော့တာပြီးတော့ပါတိတ်ဆိုလာပါဆိုလာအဲ့ဒါတွေနဲ့လေခရော့တယ်တဲ့အဲ့တော့သူကအဆင်တရတယ်သမီးနောက်ကကောင်းပါလေဆိုလေသမီးထက်ကပဲစာတွေကိုကိုချနေတာဆရာမလည်းမြင်နေသူ့ကိုလေဆရာမကအဆက်နှစ်ပေးပြီးတော့ထိုးချွန်စုပါသူကဒီနှစ်ရမှာတဲ့သမီးကြအဆင်သုံးသာရတာစုပ်လည်းမရဘူးလေစုပ်ပေးပွဲလေတခါမှမတော်ဘူးနော်မမေတမိကကျူရှင်လည်းမတက်နိုင်ဘူးအချိန်ပိုလည်းမတက်နိုင်ဘူးဘာမှလည်းမကတော့နိုင်ဘူးလေအခုတော့တမိကိုရှေ့ဆုံးခုံမှာမထိုင်နေတော့ဆရာမကတမိကိုဒုတိယတန်းမှာပြောင်းထိုင်နေစာအဖိုးတွေလည်းအရန်တောင်းနေတမိမမေပေးတဲ့မုံမိုးတရားကိုနေတိုင်းမုံမစားပဲဆုပ်ထားပြီးတော့အတန်းကြီးတွေစာအဖိုးတွေတောင်းရင်ဆရာမကိုပေးနိုင်အောင်လို့တမိเจ้าမှာနေတိုင်းဘာမှမမစားဘူးသူများတွေအကုန်ပေးပြီလို့တမိပတ်စံနောက်ကြမှာပေးရင်ဆီယမကတမိကိုခုံပေါ်မှာအကြာကြီးမတက်ရခိုင်းတာတမိချက်တယ်မမေမမေတို့အဆင်မပြေဘူးဆိုတာသိလို့တမိမမေထဲကစောက်အဖိုးတွေတန်းကြီးတွေမတောင်းဘူးလေသူများတွေမုံစားတယ်လို့တမိမစားဘဲနဲ့စုထားတာတမိစာကြိုးစားမှာပါမမေတမိကြည့်လိုက်ရင်ဆရာဝန်ကြီးဖြစ်အောင်လို့တကယ်လုံးမှာအကြရင်ဖေဖေကိုလည်းတမီးကပြင်ပြပမှအလုပ်တွေဘာမှမလုပ်ခိုင်းတော့ဘူးမမေးမှဖြစ်နေတဲ့တီဗီယောဂကိုလည်းတမီးကိုယ်တိုင်ပဲကုပ်ပေးမှာဖွားဖွားကြီးကိုလည်းတမီးကဆေးလေးကုပ်ပေးမယ်ဖွားဖွားကြီးကိုပုံပြင်တွေလည်းပြောပြမယ်နော်ဖွားဖွားခုနှစ်နှစ်တာရှိသေးတဲ့ကလေးမလေးကဒီလိုစကားတွေပြောနေတော့ပုံပုံလေးပြောနေတာကိုကြည့်ပြီးကိုကျော်ဆိုးနဲ့မခင်တာမျက်ဝန်းထဲကနေမျက်ရည်တွေအလိုလိုကျလာတယ်မျက်နှာကိုဘေးကိုလွှဲလိုက်ပြီးတော့လက်တဖက်နဲ့ပါဝင်ပေါ်ကမျက်ရည်စားတွေကိုတုတ်လိုက်ပါတယ်။ဖွားငွေကလည်းမျက်လုံးအိမ်တွေကမျက်ရည်တွေဝဲနေပြီးကိုကျော်စုံနဲ့မခင်တာစိတ်မကောင်းဖြစ်သွားတာကိုသိတယ်။ချက်ချင်းပဲဖွားငွေမျက်ရည်တွေကမျက်ရည်စားတွေကိုလက်နှစ်ဖက်နဲ့ပုတ်တက်လိုက်ပြီးတော့ငါမီးလေးကတော်လိုက်တာကွယ်လာပေါင်းဖွားဖွားစီကိုအားဖွားပေးပါဦးမယ်။ဖွားဖွားကြီးကလည်းမတည်ကျင်သေးပါဘူးကွယ်။ငါမီးမလေးဆရာဝန်မကြီးဖြစ်ပြီးဆိုမှဖွားဖွားကြီးသိမယ်။ငါမီးလေးကဖွားဖွားကြီးကိုစိတ်ကူပေးတာဖွားဖွားကြီးခံနေနေတယ်မမေချောင်းနေဆိုးပြန်ပြီတမိစေးသွားယူဝင်မယ်နေနေတမိမယူနဲ့မမေစေးထားတဲ့နေရာကိုတမိမသိဘူးမမေဖာသာပဲသွားယူလိုက်မယ်အရန်အေးတယ်တော့တမိမိဖို့နာမှာပဲနေမမေစေးတော့ပြီးတော့ပြန်ထွက်လာခဲ့မယ်ဒီစင်မာလာမြို့နှင်းတွေကပုံမဆိုင်လာပြီလာမင်းကြီးကထိန်ထိန်ကိုတားနေတယ်ဒီစင်မာလာပြညာတညာမှာအချိန်ကလည်းစိန်နိုင်ကြကြပဲရှိသေးတာကားလမ်းမပေါ်မှာလည်းကားအတွက်လာကရှင်းသွားပြီအရန်လည်းအေးတော့ဘသူမှလည်းပြင်ကိုတိတ်မထွက်ကြဘူးကားကြီးတွေလည်းတက်စင်တိတ်မရှိတော့ဘူးမြေတွေကလည်းဆိုင်နှင်းတွေကလည်းကြအရန်ကိုတိတ်ဆိတ်ငြိမ်တက်နေတဲ့ချမ်းအေးလာတဲ့တောင်ပေါ်ဒေသတညာမှာမခင်ထားလေဆေးကိုတံပြီးနဲ့တဲအိမ်လေးတွေကအိပ်ရပြီးနားမှာကုန်ပြီးရှာနေတော့မခင်ဌာနစူးစူးဝါတွေ့ပြမတတ်အရန်ကုန်မှာထိတ်လန့်တုံလုံးခွေရာအော်တန်တွေတခဏလေးတွေ့မှာပဲကြားလိုက်ရတယ်သူကြားလိုက်ရတဲ့တန်ကကြီးဝုံတိုင်းဆိုတဲ့အာမမေရေးဆိုပြီးအော်တန်တွေကြားလိုက်တော့မခင်ဌာဓာမီးကိုလွှင့်ပြပြီးအပြင်ဘက်ကိုအလော်တကြီးပြေးထွက်ပြီးတော့မီးဝုံဘွေကိုလှမ်းကြည့်လိုက်တာမခင်ဌာမြင်လိုက်ရတာကထင်းချောင်းလေးတွေစုစည်းပြီးတော့မီးဖို့ထားတဲ့မီးပုံလေးကမီးတွေတဖွားဖွားနဲ့ထင်းချောင်းလေးတွေကဖြိုးဖျက်ဖြစ်ပြီးမီးပုံလေးကတစားစီပြက်စီသွားပြီး
တစားစီပြက်စီးသွားတဲ့မိဘုံလင်းပြေးမှာတော့ကိုကျော်စိုးကတွေးတဲ့ရဲမှာမောက်ရကြီးလဲချနေပြီးတော့တမီးလေးပုံပုံရဲ့လက်တစ်ဖက်ကတော့မခင်သားရဲ့ရှေ့ကမလှမ်းမခန့်တော့မှာပုံပုံရဲ့လက်တစ်ဖက်ကတွေးတွေပေးပွားနေတဲ့လက်ပြက်ကြီးဒါကိုတွေ့လိုက်ရတယ်။သူ့ဖေနားမှာတော့ပုံပုံလေးခနာကိုတစ်ခုလုံးတွေးတွေနဲ့ရဆရာမရှိအောင်ကိုဆုပ်ပြတ်တက်နေပြီးတော့သူ့ဖေဘော်ကိုမောက်ရလေးအိတ်နေတယ်လို့ပဲမခင်သားဖွားငွေကိုမြင်လိုက်ရတဲ့ချိန်မှာတော့ထိတ်လန့်တုန်လှုပ်သွားပြီးတွေးယူသူတဲ့နဲ့တွေးပြတ်မတက်ကိုဖြစ်သွားရတယ်။သူ့မြင်လိုက်ရတာကသူ့မရဲ့ခနာကိုကြီးသာမြင်ရပြီးတော့ခေါင်းကြီးမပါတော့ဘူး။အမလီဆိုပြီးတော့သူ့မျက်အောင်ထဲကမြင်ရတာမကြနိုင်တော့ဘူး။သူ့စိတ်ထဲမှာခနာလေးတွင်းမှာပဲဒီစင်မဆောင်းညကကဘာပြက်တဲ့ညပါလားလို့စိတ်ထဲကတွေးပြီးတော့သူ့ဘာမှမသိတော့ဘူး။မိုးရမှလည်းမသိတော့ဘူး။အယူတယောက်လိုကြောင်ပြီးတော့ကြည့်နေမိတယ်။ဒီမှာငုတ်တုတ်ထန်လိုက်ပြီးတော့တစားစီပြိုလဲသွားပြီဖြစ်တဲ့ထင်းမုံလေးနဲ့သူ့အရန်ချရတဲ့လူသုံးယောက်ကိုသူ့မျက်ရည်တော့မကြနိုင်မဲနဲ့ငုံငုံကြီးပဲထိုင်ကြည့်နေပါတယ်။ဘယ်လိုလုပ်ပြီးတော့ယုံကြည်နိုင်ပါလဲ။ခဏလေးတွင်းမှာဖြစ်ပြက်သွားတဲ့ဒီလိုရဲရဲဆက်ဆက်ကံကြမ္မာဆိုကြီးကိုသူ့ဘလို့မှမယုံနိုင်ဘူးလေ။ရက်ဆက်လိုက်တာဒီစမှာသူ့မျက်ရည်တော့မကြနိုင်ဘူးသူ့ရင်ထဲမှာတော့ဘလောက်တောင်ခံစားနေရမလဲ။ကိုချင်းစာကြည့်ပေးပါခဏနေတော့သူတစားစီပြိုလဲသွားပြီဖြစ်တဲ့ထင်းမော်လေးနဲ့သူအရန်ချိရတဲ့လူသုံးယောက်ကိုထားခဲ့ပြီးတော့သူယူမာကြီးတယောက်လိုသူယူသူတဲ့နဲ့ကားလမ်းမဘက်ကိုဖတ်ပြေးသွားပါတယ်ဟိုရန်ကကားမောင်းနေနဲ့ဇောချွေတွေပြန်လာပြီးခြေထောက်ကသာဒီပါကိုအတကုံဖျက်နှိမ့်နေရပြီးတော့လက်ကသာစီရတိုင်းကိုကင်ထားတာသူ့တကုံလုံးတုံတုံရင်နဲ့အရန်ကိုကြောက်ရွံ့နေတယ်အမေနောက်ကိုကြည့်ပါဦးဘသူတွေပါလာသေးလဲဒေါ်ကြီးကလည်းဘသူမှပါမလာဘူးမြင်မြန်မောင်းရှင်းနာကြရင်တောင်စင်းလန်းကိုရောက်ပြီးမြေပြန့်ကိုရောက်သွားရင်ဘာမှစိတ်ပူစရာမလိုတော့ဘူးအဲ့ဒါကြောင့်ကိုကြီးကိုပြောပါတယ်မတောက်ပါနဲ့လို့အခုလည်းကြည့်လေဟိုးမိဘုံဘေးကလူတွေသိပြီလားရှင်းပြီလားမသိဘူးလေအမေတမီးတို့ကားနံပါတ်ကိုတယောက်ယောက်မှတ်ထားရင်တော့ဘယ်လိုလုပ်မလဲသမီးအရန်ကြောက်တဲ့အမေအဲ့လိုပြောပြီးတော့ဖြူဖြူဆိုတဲ့ကောင်မလေးကတုံနေတယ်။ဝေယံဘေးမှာထားနေတဲ့ဝေယံဘေးဦးချမ်းသာကတော့ဝေယံရှင်းနာကြရင်ကာခနာရဲ့မင်းမမောင်းနဲ့တော့ငါမောင်းမယ်။မင်းကိုတန်တန်ငါသတိပေးတယ်ကွာ။မိုးရင်မမောင်းနဲ့ဆိုတာအခုလည်းကြည့်ငါတလန်းလုံးမောင်းလိုက်ရတာနည်းနည်းငါချင်တာနဲ့မင်းကိုခဏမောင်းခံလိုက်တာငါခဏငိုက်သွားတော့မင်းမမှုနဲ့မတရားသဖြင့်မောင်းပြီးတော့လမ်းဘေးမှာမီးလုံနေတဲ့လူတွေကိုဝင်ကြုံထားခဲ့တယ်။တော်သေးတာပေါ့ကွာ။အိုင်နာကဘေးပတ်ဝန်းကျင်ကအိမ်တွေလည်းမရှိလို့ကားလမ်းကကားတွေလည်းရှင်းနေပြီးနောက်ကားပါမလာလို့မဟုတ်ရင်အဲ့လူတွေတေးသွားရင်တော့ငါတို့တမိသားဆိုလို့အမှုပတ်မှာ။ရရကားရကွာ။ငါမောင်းမယ်ပြောပြီးတော့ဦးချမ်းသာကကားတကားဖွင့်ဝေယံနဲ့လှုပ်ချနေတယ်။ကားထွက်မလို့ရှိသေးတယ်။ဂီယာထိုးပြီးတော့ဦးချမ်းသာလီပါနေလိုက်တယ်ပြီးတော့ခေရထိုးတယ်ဒါပေမဲ့ကားကမထွက်ဘူးဟာပါလဲဆိုပြီးဦးချမ်းသာစိတ်တုံနေတော့ပါကျဲတို့ရဲ့နောက်ဘုံတကားကတကားကိုတေးချပိတ်ထားတာဘုံဆိုပြီးတော့လူတယောက်ဆွဲဖွင့်လိုက်တယ်လို့ချက်ချင်းဆိုတယ်လို့ဘုံဆိုပြန်ပိတ်သွားတယ်နောက်ခန်းမှာထာမီလိုက်လာတဲ့အိမ်ပေါ်ကောင်မလေးအမလီဆိုလန့်သွားပြီးတော့နောက်လှည့်ကြည့်လိုက်တခါနောက်ဘုံတကားဖွင့်တဲ့တကားပိတ်တန်းတာကြားလိုက်တာနောက်မှာဘသူမှမရှိဘူးအဲ့ဒါနဲ့ဦးချမ်းသာလည်းတော့ပဲပြီးဆက်ခဏရက်တယ်ပြီးတာနဲ့တော့ဖွင့်ဆက်ပြန်တော့ပြီးတော့ဂီယာထိုးလီပါနင်းကြီးတော့ပါချဲတို့ကားလေးကဟောကနေဆိုအခုမှပဲထွက်သွားတယ်မနက်မိုးလေးတော့ရန်ကုန်မြို့ကိုရောက်ပြီးဦးချမ်းသာတို့အိမ်ကတင်ကန်းကျုံပတ်မှာခြံအကျဲကြီးနေနေတာခြံထဲမှာလည်းတုံးတက်တိုက်ကြီးကဟိနေတာဦးချမ်းသာတို့အိမ်ကိုရောက်တော့ဦးချမ်းသာရဲ့အမအဝံခွဲအပြိုကြီးကြီးမိကထွက်လာပြီးတော့ဟဲ့ပြန်လာကြပြီလားပြန်လာမယ်ဆိုလေကြိုပြီးတော့ဖုံးလေးတော့မဆက်ကြဘူးဟာအမကြီးနောက်မှအေးစေးပြောပြမယ်အခုတော့စိတ်တွေအယမ်းကိုရှုပ်ထွေးနေတယ်ကားပေါ်ကပစ္စည်းတွေသာရင်ရင်နဲ့ကိုပြီးတော့ခြာပေးလိုက်တော့လို့ပြောပြီးတော့ဦးချမ်းသာအိမ်ထဲကိုဝင်သွားတယ်ဟဲ့ရင်ရင်တအိမ်လုံးမျက်နှာလည်းမတမယာနဲ့လမ်းမှာဘာဖြစ်လာကြတာလဲငါ့ကိုပြောစမ်းကြီးမကြီးရင်ရင်လည်းမပြောရဘူးနောက်မှလေးလေးချမ်းသာကိုသာမေးကြည့်တော့နော်အခုတော့ရင်ရင်အထုပ်တွေတဲသွားပြီးတော့တိတိချင်းလေးသာကြီးမင်းတဲခဲ့တော့ရင်ရင်တလန်းလုံးလဲမဲခရဘူး
အရန်အိတ်ချင်နေပြီလို့ပြောပြီးတော့ဂျင်းရင်ကအထုပ်တွေကိုမနိုင်တနိုင်တဲသွားပြီးတော့အိမ်ထဲကိုဝင်သွားတယ်ကြည့်မယ်လေကားနာဖုံတကားကိုအပေါ်မတင်လိုက်တဲ့ချိန်မှာကြည့်မယ်တကောလုံးချက်သိန်းတွေတစ်ဖြန်ဖြန်နဲ့ထားသွားပါတယ်ကြည့်မယ်ကလည်းအမလီငါဘာလို့ချက်သိန်းတွေထားလာပါလဲလို့ခဏတွေးလိုက်တယ်ဒီအတိုင်းထားတာနေမှာပါလို့တွေးပြီးတော့တိတိချင်းကတချင်းကြံနေတာကားနာဖုံတကားကိုမပိတ်သေးပဲနဲ့ဒီအတိုင်းထားခဲ့ပြီးတော့တိတိချင်းတချင်းကိုအရင်မှပြီးတော့အိမ်ထဲကိုဝင်ပါပဲကားနာဖုံတကားကြီးကဟုံးစုံပိတ်သွားတယ်ကြည့်မိလဲရုပ်တရက်ဟုံးစုံနောက်ဖုံတကားပိတ်သွားတော့မျက်စွာဖျားလို့អော်ပြီးတော့အရန်လန့်သွားတယ်ကြည့်မိဒီကားကတခုခုတော့တခုခုပဲလို့စိတ်ထဲကနေတွေးလိုက်မိတယ်ညနေဆောင်တော့ဖြူဖြူအိယာကနိုးလာပြီးရေချိုးမယ်ဆိုပြီးတော့ဖြူဖြူအခန်းထဲကနေရေချိုးခန်းထဲကိုဝင်သွားတယ်ရေချိုးခန်းထဲဝင်လိုက်တဲ့အချိန်မှာဖြူဖြူရဲ့နှကောင်ထဲကိုဆူဆူဝဝအနံ့ဆိုးကြီးတစ်ခုထောင်းကလေးဆိုဝင်လာတယ်ဒီနံ့ကပုတ်စော်နံ့လိုဘာလိုလိုနဲ့ဖြူဖြူလက်ကျက်သိန်းတွေပါတွေထပြီးတော့ကြွက်တွေပါတွေမှာတိတ်လာလို့တွေးပြီးဆက်ပြမုန်းကိုအေးဖြောပြီးတော့တခန်းလုံးကိုစေကျော်တန်းစင်လိုက်မှအပုံနဲ့ပြောက်သွားတယ်ဖြူဖြူတယောက်ရေပန်းဖွင့်ပြီးရေချိုးတယ်ခဏနေတော့ဖြူဖြူဘေးစင်ကြီးတဲ့ကိုခေါင်းဆက်ပြီးခေါင်းရှုံနေတော့မှပဲမိကဖက်ဆိုပြက်သွားတယ်ဖြူဖြူလက်ကျွေပေးစင်ကြီးတဲ့ခေါင်းငုံပြီးတော့ခေါင်းချော်ရတန်းလှန်းကြီးဆိုတော့ခေါင်းကခေါင်းချော်ရတွေကိုဘေးစင်ဘက်ကလက်ကန်ရေပန်းနဲ့ခေါင်းကိုလောင်းချနေတော့မှပဲအေးဆက်နေတဲ့လက်နဲ့ဖြူဖြူခေါင်းကိုပေါ်ကနေအုပ်လိုက်ပြီးတော့ဖြူဖြူခေါင်းကိုဘေးစင်ထဲကိုလက်ကြီးနဲ့ဖိချလိုက်တယ်ဖြူဖြူလည်းအရန်လန့်သွားပြီးတော့ဘသူလဲဘသူလဲအော်ပြီးစက်ကနေဆိုကုန်းထားတဲ့ခါကိုအပေါ်မတ်ရက်လိုက်ပြီးတော့နောက်ထည့်ကြည့်တဲ့ခါဖြက်ဆုံမီးပြန်လာတယ်အဲ့ချိန်မှာဖြူဖြူနဲ့နင်းနီကကမီးရောင်အောင်မှာဖြူဖြူမြင်လိုက်ရတာကမျက်နှာကတချမ်းပဲပါပြီးတော့အဲ့ပါတဲ့တချမ်းကလည်းခေါင်းကအိုးကမပါဘူးခေါင်းကဟောင်းလောက်ပေါက်ကြီးနဲ့မျက်နှာတချမ်းမှာလည်းရစရာမရှိအောင်တွေးတွေပွေပွားနေပြီးတန်ရဘလက်ဘွားနဲ့တရေကိုမြင်လိုက်ရတယ်အားဆိုပြီးထိတ်လန့်နေကြငဲတန်ပေါင်းညှော်လိုက်တယ်ရေချိုကနေကတမိဖြစ်သူအော်တန်ကြတော့ဦးချမ်းသာအပြေးလှပဲအပေါ်တက်ကိုပြေးတက်သွားတယ်ဦးချမ်းသာအပေါ်ကိုထက်ရောက်တော့ဖြူဖြူသူ့အခန်းထဲမှာတပတ်ကြီးပတ်ပြီးကြောက်လန့်တဲ့ချာနဲ့ငိုရော်ပြီးတော့ပြေးထွက်လာတယ်ဖိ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 ရေချိုးခန်းထဲမှာတက်ရဲရှိတယ်ဖိဖိအရန်တုံပြီးတော့ရှာကြည့်တငယ်နဲ့ငိုကြိုးနေတယ်တိုင်အိမ်လုံးကလူတွေလည်းအပေါ်ကိုပြေးတက်လာတယ်သူ့ကောင်းချော်ရင်နဲ့တရေကိုတွေးကြတာကိုအကုန်လုံးကိုပြောပြတော့သမီးရဲ့သမီးစိတ်တွေခရောက်ခရဖြစ်နေတာပါလမ်းမှာသမီးကိုကြီးမီးလုံနေတဲ့မိသားစုလေးကိုကားနဲ့တိုက်ပြီးဖြစ်ခဲ့တဲ့ဖြစ်ပျက်ကိုမြင်ပြီးတော့သမီးစိတ်တွေအယမ်းရှောက်ထွေးနေပြီးတော့စိတ်တွေမတည်ငြိမ်သေးလို့သမီးစိတ်ထဲမှာမြင်ကျင်ရမြင်နေတာဖြစ်မှာပါမဟုတ်ဘူးမမေမဟုတ်ဘူးသမီးမျက်စိနဲ့ကိုအနီးကမြင်ခဲ့ရတာမသိဘူးမသိဘူးသမီးအဲ့ဒီခန်းထဲမှာတယောက်တည်းမနေရတော့ဘူးသမီးကြီးမိနေပဲတူတူအိတ်တော့မယ်ညအချိန်ကလည်းတော်တော်မိုးချုပ်လာပြီဦးချမ်းသာလည်းမင်းညကတောင်ပေါ်ဒေသလေးကိုဖျားဘူးလဲသွားရင်အလဲပက်လဲသွားရင်လည်းအပြန်လမ်းပါသူ့သားဝင်ရမမုံနဲ့ကားကိုအရှင်ပြင်းပြင်းမောင်းနေပြီတော့လမ်းမေးကတယ်လီရှိတစ်ခုမှမီးလောင်နေတဲ့မိသားစုလေးကိုဝင်ကျုံခဲ့တာကိုတွေးပြီးတော့သူတို့တွေများတိတ်နှားတည်သွားလားတယောက်များကားနံပါတ်ကိုမြင်သွားပြီးမှတ်ထားရင်တော့သူ့သားဝင်ရထောင်ကြမှာကိုတွေ့ပြီးတော့စိတ်ပုံနေတယ်။ဦးချမ်းသာလည်းအိတ်မပြောတာနဲ့အေကံဘက်ကိုထွက်လာခဲ့တယ်။ဦးချမ်းသာအေကံနဲ့ရောက်တော့အပေါ်တက်လှေကနာမှာခလေးတယောက်နောက်ကျောပေးပြီးချနေတာ။သူ့လည်းဘဲကခလေးလဲဆိုပြီးတော့ဟဲ့ခလေးမင်းဘယ်သူလဲ။ဘယ်လိုလုပ်ပြီးတော့အိမ်ထဲကိုရောက်နေတာလဲ။ခလေးကဦးချမ်းသာကိုပြန်လှည့်မကြည့်ဘူး။ဦးချမ်းသာလည်းဒေါသထွက်နေတဲ့အတန်မမမျိုးနဲ့ပြန်អော်တယ်။ဟဲ့ခလေးမင်းဘယ်သူလဲလို့ပြောပြီးဦးချမ်းသာကလေးစီကိုခမမြန်လျှောက်သွားတယ်။ဦးချမ်းသာသူ့စီလာနေတာတီးတော့ကလေးလေးကလည်းအပေါ်တက်ကိုတက်ပြေးသွားတယ်။ဦးချမ်းသာကဟဲ့ကလေးမပြေးနဲ့ဆိုပြီးတော့အပေါ်တက်ကိုပြေးတက်တယ်။ကလေးကအပေါ်ဆုံးထက်ရောက်မှာတော့ဖြူဖြူပကြီးဆွဲတဲ့ခန်းထဲကိုပြေးဝင်သွားတယ်။ဦးချမ်းသာလည်းဒေါနဲ့မော်နဲ့အခန်းတစ်ခါကိုစောင့်တော့နေအခန်းထဲဝင်နေတကားကမပိတ်ဖက်နဲ့တဝက်လောက်ဟာထားတာကိုအခန်းကကြီးကဘုံဆိုပိတ်သွားတယ်။ဦးချမ်းသာနည်းနည်းလန့်သွားတယ်။
ဒီခံကမိတီတက်မထားဘူးနေခင်မဲ့ဖြူဖြူကအဲ့ခံဝင်ပြီးတော့ကြည်ဆွဲတာဆိုတော့မိကလည်းမှောင်နေတယ်ဒါကြောင့်ဦးချမ်းသာလည်းဇပွဲကုံပေါ်မှာဓာမီရှိတာကိုသိပြီးတော့ဆန်တဘောဘောနဲ့ရှောက်သွားပြီးဇပွဲကုံပေါ်ကဓာမီကိုသူ့လက်နဲ့ဆန်လိုက်တယ်ဓာမီကိုတွေ့ပြီးဒီခံကကြဲလဲကြဲတယ်နှက်ခမ်းတော့ရဲ့လို့ပကြီးဆွဲတဲ့ပစ္စည်းတွေရောတခြားမလိုအပ်တဲ့ပစ္စည်းတွေရောဒီခန်းထဲမှာတိတ်ထားတာဦးချမ်းသာဓာမီဖွင့်လိုက်ပြီးခလေးကိုလိုက်ရှာတယ်သူ့နောက်ကိုလူတစ်ယောက်ပခုံးလာပုတ်တယ်သူ့လက်လန့်ပြီးတော့နောက်လှည့်ပြီးဓာမီနဲ့ထိုးကြည့်တော့ဘယ်သူမှမရှိဘူးသူ့နားထဲကိုခလင်းကိုတန်းခတ်တူကြားလိုက်ရတယ်သူ့ရှေ့ကိုတိုးသွားတော့ခလင်းကိုတန်းနည်းနည်းကြားလာပြီးဓာမီနဲ့ထိုးပြီးတော့အရှိကိုဆက်တိုးတယ်ဟောခလင်းကိုတန်းကပြပြပြင်းကြားလိုက်ရပြီခလေးကမေးမေးဆိုပြီးတော့ငိုနေတာသူ့ရှေ့ကိုဓာမီနဲ့လှမ်းထိုးကြည့်တယ်ခလေးတယောက်ကြောင်စင်းအင်ကြီးလေးနဲ့အခန်းနောက်ဖက်တောင်ဆုံးမှာထားနေတာသူ့လဲဟဲ့ခလေးမနင်မသူလဲခလေးမဆိုပြီးသူ့ခလေးမနာရောက်ငုတ်တော့တွေထားမီငိုနေတဲ့ခလေးမကိုသူ့ဓာမီနဲ့ထိုးကြည့်နေတော့ဝါးဆိုပြီးတော့ခလေးမကခုန်ပြီးဦးချမ်းသာဘောကခုံတက်တာဦးချမ်းသာလည်းအမှတ်တမဲ့ဆိုတော့အရန်လှန်သွားတယ်သူ့လေပင်ကြီးကိုခိုးစီပြီးတော့ခလေးမကသူ့ကိုဖတ်ထားတယ်ဦးချမ်းသာလည်းခလေးမကိုဓာမီနဲ့မျက်နှာကိုထိုးကြည့်တာခလေးမလေးကမျက်နှာကြီးကအထဲကိုခြံဝင်နေတာခြံဝင်နေတဲ့မျက်နှာကြီးကလည်းဒဏ်ရာတန်ချက်တွေတွေးတိပေးပွားနေတယ်မျက်လုံးနှလုံးလည်းမပါတော့ဘူးမျက်လုံးနှလုံးစလုံးကဟောက်ပတ်ကြီးဦးချမ်းသာကလည်းတဟာနဲ့អော်လဲអော်တစ်စက်ကနေလည်းတက်ရှူတန်တွေကပုံပုံမြန်ဆန်လာတယ်ခန္ဓာကိုယ်တစ်ခုလုံးချိုးတွေထွက်ပြီးတော့မှောင်လဲမှောင်တကားတွေပိတ်ထားတော့မောဟိုက်နေပြီသူ့ဘော်ကိုတရေခလေးမလေးကလေပင်ကြီးကိုဖတ်ပြီးခွက်ရကြီးကိုစီးကြတာကြောက်အားလန့်အားနဲ့ပစိုးတွေကသေးတွေတောင်ဖတ်ကြတယ်တရေမလေးကလက်တစ်ဖက်နဲ့ဦးချမ်းသာပါကိုလာဆန်နေလက်ကြီးကလည်းတွေးတွေဆူရွှဲနေတာအမလီပြဆိုပြီးအခုမှအတန်ထွားအောင်အော်လိုက်ပြီးတော့ခလေးမလေးကိုတုံးချပြီးခလေးမလေးကအောက်ကိုပုတ်ဆိုပြုတ်ကျသွားတယ်။ဒါပေမဲ့ခလေးမလေးသာပြုတ်ကျသွားတာခလေးမရဲ့လက်နှစ်ဖက်ကတော့ဦးချမ်းသာရဲ့လက်ဘေးမှာဖက်ရကြီးလက်ပြက်ကြီးနှစ်ဖက်ကကျန်ခဲ့တယ်။ဒါကိုဦးချမ်းသာမြင်လိုက်တော့အရန်ကိုထိတ်လန့်တောင်းတသွားပြီးတော့ရှိသမျှအတန်ကိုအားဆိုအတကုံအော်ပြီးတော့လက်ကြီးနှစ်ဖက်ကိုသူ့လက်နဲ့ကမ်းပြီးအောက်ကိုပြေးချလိုက်တယ်။သူ့လေဓာမီလွန့်စင်ပြစ်ပြီးတော့အခါနကစီပြေးတယ်တကားနာရောက်တော့တကားကိုဝုံးဆိုဆွဲဖွင့်လိုက်တဲ့အချိန်မှာပဲတကားပြင်ဘက်ကနေဘွားဆိုပြီးတော့မျက်နှာတစ်ချမ်းမပါတဲ့တရေကဦးချမ်းသာရှိကနေပေါ်လာတယ်ဦးချမ်းသာလည်းလန့်ဖြန့်ပြီးနောက်ကိုဖင်တန်ရက်လဲချသွားပါတယ်အခါနကလည်းပွင့်သွားတော့အပြင်ဘက်ကမီးရောင်နဲ့ကြောက်စရာအရန်ကောင်းတဲ့မျက်နှာတစ်ချမ်းဦးကောင်းကမပါတဲ့တရေကိုမြင်လိုက်တဲ့အခါဦးချမ်းသာအရန်ကြောက်လန့်ပြီးတော့ယောက်ျားကြီးတမဲမျက်ရည်တွေစီကြလာတယ်။တရေကြီးကဦးချမ်းသာဖင်ထန်ရဲ့လဲကြတဲ့နာကိုတရွေ့ချင်းရွေ့လာတယ်။ဦးချမ်းသာဘာမှမသိတော့ဘူး။သူ့တတိလက်လို့ဖြစ်သွားပြီးတော့တရေကသူ့ရှင်နာငုတ်တုတ်ထိုင်လိုက်ပြီးတော့ဦးချမ်းသာအင်ကြီးကိုဆွဲလိုက်တယ်။မင်းတို့ကငါတမဲငါတို့မိသားစုကိုကားနဲ့တိုက်တက်ခဲ့ပြီးတော့တာဝန်မယူဘဲထွက်ပြေးတယ်။မင်းတို့မိသားစုလည်းတရားမယ်လို့ပြောပြီးတော့ဦးချမ်းသာလက်ပင်ကိုညှစ်မယ်လို့မှပဲဦးချမ်းသာတရားသတိပြန်ဝင်လာပြီးအောင်မလေးကဲကြပါအောင်ဆိုပြီးတော့တရေကိုတုံလှည့်ပြီးတော့အောက်ထက်ကိုဆင်းပြေးတယ်။အောက်ထက်ကလူတွေလည်းအိမ်မောကျနေပြီးအခန်းထဲမှာလည်းဖြစ်တော့ဦးချမ်းသာဒီလောက်ငေးတံပေါအောင်လို့အော်တာကိုတော့တယောက်မှမကြချဘူးလေ။ဦးချမ်းသာလည်းတအိမ်လုံးမအိပ်ရဲပဲနဲ့ကြောက်လန့်နေမှာဆိုလို့ဘသူ့ကိုမှမနှုတ်ပဲနဲ့အခန်းထဲကိုဝင်ပြေးသွားတယ်။ဖြူဖြူနဲ့ကြီးမိလေတခန်းထဲမှာနှစ်ယောက်တူတူအိပ်နေကြတာ။ညအချိန်က12နာရီခွဲနေပြီကြီးမေကညတရင်တို့ရင်ရှုထားပေါင်းနေကြကြီးမေခန်ကရေချိုးခန်းအိမ်တော်မပါဘူးလေကြီးမေခန်ကအောက်ဆုံးမှာအဲ့တော့ကြီးမေလေမိဖို့ချောင်ဘက်ကအိမ်သာစီကိုထွက်လာတယ်ကြီးမေအိမ်သာမီးဖွင့်ပြီးတော့အိမ်သာထဲကိုဝင်သွားတယ်အိမ်သာကရိုးရိုးအိမ်သာအိမ်သာတက်နေတော့မှာပဲအိမ်သာခေါ်တဲ့ခါနေလက်ပြက်ကြီးထွက်လာပြီးတော့ကြီးမေဖင်ကိုနှိုက်တာကြီးမေလေပါလဲဆိုပြီးလက်ဖြတ်ပြီးတော့ငုံကြည့်တာအိမ်သာကွက်ထဲမှာလက်ပြက်ကြီးကိုတွေ့လိုက်တော့ဖျားဖျားဆိုပြီးတော့အော်ကြီးဟိကျဲအော်ပြီးရေတောင်မစင်းနိုင်ပဲနဲ့သူ့အခန်းကိုတံပြေးတယ်
ီမေလည်းအခန်းတကားကိုမြင်မြန်ဖွင့်ပြီးတကားကိုဝုန်းစုံဆောင်ပိတ်တယ်။ခရီးမမစောင်းနဲ့ကိုးနေတယ်ဖြူဖြူကိုနှိုးတယ်။ဟဲ့ဖြူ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 မြင်မြန်ထစမ်း။ဟင်ဘာလဲကြည်ကြည်ငါအိမ်နာတော့တက်တာလက်ပြတ်ကြည့်တွေ့ခဲ့တယ်။အဲ့လိုပြောတော့ရှိသေးတာကြီးမေလည်းကြောက်အားလန့်အားနဲ့အခန်းနဲ့ပြေးလာတာ။အခန်းတကားလောကိုမေ့ပြီးတော့မချခဲ့မိဘူး။အဲ့ချိန်မှာကလောက်ဆိုပြီးတော့တကားလောက်ကိုဖွင့်လိုက်ပြီးတော့ကျူးကြီးဆိုတကားပွင့်သွားတယ်။တကားလည်းပွင့်သွားရောသူတို့မြင်လိုက်ရတာကခေါင်းပြက်ကြီးတလဲလဲနဲ့သူတို့အခန်းထဲကိုဝင်လာတာ။ခေါင်းကြီးကလည်းအဖွားအုပ်ကြီးတယောက်ရဲ့ကောင်းတကားလုံးကဆယ်ပင်တွေကလည်းဖွေးဆွတ်ပြီးတော့မျက်နှာကလည်းအယူတွေတွန့်နေနေပြီးတော့သွေးမရှိသလိုဖြူဖွေးနေပြီးပြက်ထားတဲ့ခေါင်းအောင်တော်ကသွေးတဆဆနဲ့တလဲလဲနဲ့အခန်းထဲကိုလိမ့်လာတာမြင်တော့နှစ်ယောက်လုံးဖန်တို့ပဲဟောလိုက်ကြပါရဲ့။ဆူဆူဝါဝါနဲ့အမလေးလို့ဟောပြီးတော့လမ်းဖြန့်နေတော့မှပဲမျက်နှာတစ်ချမ်းမပါတဲ့တရေထီနဲ့မျက်နှာတစ်ခုလုံးအထဲကိုခြိုက်ဝင်နေတဲ့တရေခလေးလေးနဲ့အခန်းထဲကိုဝင်လာပြီးအခန်းတကားကိုစောင့်ပစ်လိုက်တယ်။ကြီးမေနဲ့ဖြူဖြူလေးနှာခေါင်းကတရှူရှူနဲ့အသက်ရှူတန်တွေအရန်ကိုစိတ်လောက်ရှာပြီးတော့ကြောင်နေတာအသက်ရှူတန်တွေပုံမှန်မြင်ဆန်လာတယ်ကရင်တော်မဆုံးကနေရန်ဘေးကိုဖိနှိပ်ရက်နဲ့ဆွတ်ဆုတ်သွားကြပြီးတော့နေရန်ထောက်လာရောက်ရောခေါင်းပြက်ကြီးနဲ့တေရဲတွေကသူတို့ကရင်ချေနာကိုရောက်နေတာမြင်ရတော့ရှိသမျှအတကုံအော်ဟစ်ညှစ်ပစ်လိုက်တယ်အမလီကဲချပါဦးကဲချပါဦးနှစ်ယောက်စလုံးဆောင်းကောင်းမှုချုံပြီးတော့ဖဖီကဲပါဦးမောင်လေးကဲပါဦးဆိုပြီးတော့အော်နေကြတယ်အဲ့ချိန်မှာပဲဆောင်းကြီးကိုဆက်ခနေလက်ပြက်ကြီးကဆွဲလှန်လိုက်ပြီးတော့အဲ့ဒီလက်ပြက်ကြီးကဘုတ်ဆိုသူတို့နှစ်ယောက်ချားတွေကိုကြာလာတယ်။မျက်နှာတစ်ချမ်းမပါတဲ့တရေထီကကြီးမေလေးဘင်းကိုညှစ်ပြီးတော့နောက်လက်တစ်ဖက်ကဖြူဖြူလေးဘင်းကိုညှစ်တယ်။အဖွားအုပ်ကြီးကတုံတုံရင်နဲ့ပြောလိုက်တဲ့တန်တစ်ခုကြားလိုက်ရတယ်။အဲ့တန်ကငါတို့မိသားစုတွေအသေးဆုံးနဲ့တည်ခဲ့ရတယ်လို့နေတို့မိသားစုတွေလည်းအသေးဆုံးနဲ့တည်ရမယ်လို့အဖွားအုပ်ကြီးကတန်ကြတော့ဆောင်းအောက်ကကြီးမေနဲ့ဖြူဖြူကတော့နှစ်ယောက်စလုံးဒီကိုယ်လုံးတဆတ်ဆတ်တုံခါနေအောင်အရန်ရန်ကိုကြောက်လုံပြီးတော့နှစ်ယောက်စလုံးဆောင်းအောင်ပါတယ်မယ်တတိလေးမြင်မြောသွားတယ်ဒေါ်ကြီးလည်းအော်တန်တွေချားနေဆိုပြီးတော့ကြီးမေအခန်းတကားကိုဖွင့်ပြီးဝင်ကြည့်တော့မှနှစ်ယောက်လုံးတတိလေးနဲ့တွေ့တော့ညာတွင်ချင်းမဲဦးချမ်းသာတို့ဝေယံတို့ကိုနှောပြီးတော့နှစ်ယောက်လုံးကိုစိတ်ယုံကိုတင်လိုက်ရတယ်မနက်မိုးလင်းတော့အိမ်ပေါ်မှလည်းရင်တယောက်ပဲအိမ်ဆောင်ချန်ခဲ့တာကျန်တဲ့လူတွေအကုန်လုံးစိတ်ယုံဆောင်နေကြတာရင်ရင်လေးတယောက်တည်းမနေရတာနဲ့ရန်ကုန်မှာနေတဲ့ရင်ရင်မြဝန်ကွယ်မမမိုးဆိုသူကိုအပေါ်လာဆောင်ပေးဖို့လှမ်းခေါ်လိုက်တယ်။ဖြစ်ချင်တော့သူ့မဝန်ကွယ်မမမိုးကလည်းနှစ်တန်းចောင်းသားရွယ်သူ့သားလေးကိုဒီနေ့ចောင်းမပို့တော့ပဲနဲ့ရင်ရင်တို့အိမ်ကိုတခါလေးပဲခေါ်လာခဲ့တယ်။သူ့သားလေးကကြော်ပေါ်ကြီးနဲ့နှစ်တန်းဖက်ဆောက်တွေကိုအေကန်းကစတီကောင်းမတင်ထားပြီးတော့အဲ့ဆောက်တွေကလေမတိုက်ဖက်နဲ့ဆောက်ရွက်တွေကလူတယောက်လှမ်းဖက်နေတယ်လို့အရှိရှိနဲ့လှမ်းနေတာအဲ့ချိန်မှာရင်ရင်ကအိမ်ကနေကနေထွက်လာတဲ့ချိန်ဆာရွက်တွေကလေမတိုက်ပဲနဲ့လူတယောက်လှမ်းဖက်နေတယ်လို့ဆာရွက်တွေလန်းလန်းနေတာတွေ့ရတော့ရင်ရင်အယံအံ့ဩသွားတယ်ပါးစပ်ကိုလက်နဲ့ပိတ်လိုက်ပြီးအံ့ဩတကြီးကြည့်နေတော့မှပဲခဲတဲ့ညီကထောင်လာပြီးတော့လူတယောက်စာရင်းနေတယ်လို့ဗလာစာအုပ်ပေါ်မှာလူမမြင်ရပဲခဲတဲ့ညီကစာတွေရင်းနေတယ်အဲ့မှာရင်ရင်သိလိုက်ပြီးဒီအညီထဲမှာတရေတွေတကယ်ရှိတယ်ဆိုတော့ကိုရင်ရင်လဲဆက်မကြည့်ရတော့ပဲနဲ့မိဘကနေကိုဝင်ပြေးသွားတယ်ပြီးတော့သူ့မကိုပြောပြတယ်သူ့မကလည်းလာအေကန်ထဲကိုသွားကြည့်မယ်ဆိုပြီးတော့သူ့သားလေးလက်ကိုဆွဲပြီးရင်ရင်နဲ့အေကန်ဘက်ကိုသွားကြည့်တာညနေအေးဗယံပတာတွေကြည့်စမ်းပါငါသားဖက်စာအုပ်တွေဘာစာရွက်မှလှမ်းမနေဘူးလေဘလာစာအုပ်ပေါ်စာရေးနေတယ်ဆိုဟုတ်မဲ့စာအုပ်အဖုံးတော်မလန့်ဘူးခဲတဲ့ငါလဲနေတာမမြင်ဘူးလားကြောက်စရာမရှိကြံ့ပန်ကြောက်နေတယ်။ဟာမမမိုးကလည်းရင်ရင်တကယ်ကိုမျက်စိနဲ့ကိုတက်အမြင်ကဖျားဆူရပါစေရဲ့တကယ်မနိုင်ဘူးနော်အမြင်လဲမှားစရာမလိုဘူး။ကဲပါတော်စမ်းမှရင်ရင်ရဲ့တကယ်ကြည့်တဲ့မှာဘယ်တရေကရှိမှလဲ။ရှိလေဘယ်တရေမှခြံထဲတို့အိမ်ထဲတို့ဝင်လို့မရဘူး။အိုးခြံထဲအိမ်ထဲမှာမဟုတ်ဘူးလေအပြစ်မှလည်းဘယ်တရေမှမရှိဘူး။လူတွေကအလက်ကားဘယံပါတာလျှောက်ပြောနေတာကဲတော်ရှင်ရင်
နင်းတူကိုနင်းအခန်းထဲခေါ်သွားစာအုပ်တွေပါယူသွားအဲ့ကောင်အိမ်စာတွေလောက်ရအောင်မှာငါရေချိုးလိုက်အောင်မယ်ရင်းရင်နဲ့ကလေးလေးရင်းရင်ခန်းထဲကိုဝင်သွားတယ်ခဏနေတော့ဟဲ့ရင်းရင်ရေချိုးခန်းထဲကရေပန်းကရေမကြပါလားငါဘယ်လိုရေချိုးရမလဲဟုတ်တယ်မမမိုးရေအဲ့ရေပန်းကအဲ့လိုပဲတစ်ခါတလေကြောင်တက်တယ်ဒုတိယတက်ကလှေကားတောင်ဘက်ကရဲ့ခန်းကမမလေးဖြူဖြူခန်းပဲအဲ့ခန်းထဲမှာရေချိုးခန်းရှိတယ်သူ့ခန်းထဲဝင်ချိုးဘာမှမဖြစ်ဘူးအေးစိတ်ပြီးတာပဲဆိုပြီးတော့မမမိုးလည်းအပေါ်တက်သွားတယ်ရင်းရင်ခန်းထဲမှာအိမ်စာလုံးနေတဲ့ကလေးကတိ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 ဒါတိတိရေးထားတာလားသားဆောက်ထဲမှာဟဲ့ငါဘာမှမရေးထားဘူးလေမေဖာသားနဲ့ရေးထားတာနေမှာပေါ့တမနက်ကမှစာအုပ်အသေးဝယ်ထားတာတတိလာတော့ငါတော့အဲ့ဆောက်ထဲမှာဘာမှရေးမရသေးဘူးလေပြစမ်းမအောင်ပါလေလေကလေးလက်ထဲကစာအုပ်ကိုယူပြီးတော့ရင်ဖတ်ကြည့်တယ်ဗလာစာအုပ်ရဲ့အရှိဆုံးစာရဲ့ပုံမှာရေးထားတာကမမေကိုအယံလွန်းနေအိမ်ကိုလည်းပြန်ကြည့်ပြီးကျောင်းကိုလည်းတက်ချင်နေပြီးမမေကိုဂရိပေးပါတယ်ဆရာဝန်ကြီးဖြစ်ရင်မမေကိုစိတ်ကုပ်ပေးမယ်ရင်းရင်းမျက်လုံးပြူသွားပြီးတော့ရေးထားတဲ့စာလုံးလေးတွေကဝိုင်းဆက်နေတာပဲဒီလောက်တော့လှရလက်ရေးရင်းရင်းတစ်ခါမှမမြင်ဘူးတဲ့ဘူးကစာအုပ်တွေကိုတရွှတ်ရွှတ်နဲ့လှန်ဖတ်နေပြီးခဲတန်ကြီးကလူမမင်ရပဲထောင်လာပြီးတော့ဗလာစာအုပ်ပေါ်စာတွေရေးနေတာကိုရင်းရင်းမျက်လုံးထဲမှာပြန်မြင်လာတယ်။ရင်းရင်သိလိုက်ပြီးဒါတရေကလေးလေးဆိုတာသူ့တရေကြီးမှမနေရတော့ဘူးသူ့အမရေချိုးပြီးတော့ဆင်းလာရင်တော့သူ့အမနဲ့တခါတည်းလိုက်သွားတော့မယ်လို့ဆုံးဖြတ်လိုက်တယ်။မမမိုးလည်းဖြူဖြူအခန်းတကားကိုကျွေးဆိုပြီးတော့ဖွင့်လိုက်တယ်။အခန်းထဲဝင်ဝင်ချင်းအမလီဟဲချမ်းလိုက်တာကြိုးရဲထီကိုဆင်းနေပြီးချမ်းသွားတာပဲအေကွန်များဖွင့်ထားလားဟဲ့ဟင်အေကွန်လည်းဖွင့်မထားပါဘူးဘလို့ပါလဲမမမိုးတယောက်အခန်းတစ်ခါကိုဂလောက်ဆော်ပြီးတော့အသားလေးပြန်ပိတ်လိုက်တယ်ပြီးတာနဲ့မမမိုးရေချိုးခန်းထဲကိုဝင်မလို့လောက်တုံးရှိသေးတယ်အခန်းတစ်ခါလောက်ကကြောက်ဆိုလောက်ချသွားတယ်ဟင်ဒီအခန်းကလည်းတကားပိတ်ပြီးတော့မိပြီးလောက်မချမရင်သူ့လိုလိုအော်တူကြတဲ့စနစ်လားမသိဘူးနော်စိတ်ထဲမှာစွေစွားတော့ဖြစ်သွားမိတယ်မမမိုးတယောက်ရေချိုးခန်းထဲကိုဝင်ဝင်လိုက်ချင်မှာပဲရေပန်းကဘယ်သူမှမဖွင့်မဲနဲ့ဘောဆိုရေတွေကျလာတယ်အမှတ်တမဲဆိုတော့လှန့်သွားတယ်ရေချိုးခန်းထဲဝင်လိုက်ပြီးတော့ရေချိုးခန်းတစ်ခါကိုစိတ်ယုံလေးစိတ်တယ်ထမင်းကြီးချပြီးတော့ရေချိုးတော့မလို့ရေပန်းမွန်းလေးချလိုက်တယ်ရေကကျမလားဒါနဲ့ပဲရေပန်းကိုအပေါ်ကိုမော့ကြည့်လိုက်တယ်အပေါ်စလေးပြင်မှာခေါင်းမမြင်ရပဲနဲ့ခန္ဓာကိုယ်ကြီးပဲပါတယ်လို့အရေးမဲကြီးကလှောခနဲ့ဆိုသူ့ခေါင်းဘော်ကနေဖြတ်သွားတာကိုမြင်လိုက်ရတယ်။သူလည်းအမလီပါလဲဆိုပြီးတော့တုံညင်းစွာအော်လိုက်တယ်။ပြီးတော့သူ့စိတ်ကိုပြန်ဖြေတယ်။ငါစိတ်ကငါထင်နေတာပါ။ငါဘယ်တရေကိုမှမကြောက်ဘူးနော်။တရေဆိုတာရှိလည်းမရှိဘူး။ရှိလဲလူတွေကိုအဝေးကနေပဲခြောက်လှန့်လို့ရမယ်။လူတွေကိုတုတ်ထိလို့မရဘူး။သူ့စိတ်သူပြန်ဖြေပြီးတော့ရေပန်းကလည်းရေမကြတာနဲ့အောက်ကရေပိုက်ကောင်းကရေပားကိုဖွင့်ပြီးတော့ပုံထဲကိုလောင်းထည့်ပြီးတော့ရေတွေကိုခတ်ချိုးတယ်။ရေချိုးတာခဏရက်ပြီးတော့သွားတိုက်တယ်။ကြွေပေစင်မှန်ကိုကြည့်ပြီးသူ့သွားနေတိုက်နေတာအဲ့ချိန်မှာပဲသူ့နောက်ကိုခေါင်းမပါတဲ့ခနာကိုကြီးနဲ့လူတစ်ယောက်ကလက်ကြီးနှစ်ဖက်ကိုမြှောက်ပြီးသူ့ကိုနောက်ခံနေအုပ်ဖမ်းနှောင်းမဲ့ပုံစံမျိုးခေါင်းပြတ်တရေကြီးကိုမှန်လေးကနေတွေ့လိုက်ရတယ်။အားဆိုပြီးတော့မျက်လုံးကိုမှိတ်လိုက်ပြီးအတကုံအော်လိုက်တယ်။သွားတိုက်တံကိုလေအောက်ကိုလှုပ်ချလိုက်ပြီးတော့သူ့နောက်မှာခေါင်းပြတ်တရေကြီးရှိသေးလားဆိုပြီးတော့သူ့မျက်လုံးကိုပြန်ဖွင့်လိုက်တယ်။မှန်နေကနေသူ့နောက်ကိုပြန်ကြည့်လိုက်တော့သူ့နောက်မှာခုနကခေါင်းမပါတဲ့ခနာကိုနဲ့တရေကြီးမရှိတော့ဘူး။ငါစိတ်ကပဲထင်တာနေမှာပါ။ရေချိုးကနေမှာတကယ်ပဲတရေရှိမရှိငါတော့ဒီရိုချက်ကနေမှာမနေရတော့ဘူး။မင်းမြအောက်ကိုဆင်းပြေတော့မယ်။စိတ်ထားတဲ့ရေချိုးကနေကကိုဆွဲဖွင့်မလို့ရှိသေးတယ်။ရေချိုးကနေကကိုဘုံဆိုပြီးတော့ဆွဲပြီးတန်ကြလိုက်ရတယ်။အရန်လှန့်သွားတယ်။နှလုံးတွေလည်းတတိတဲ့ခေါ်ပြီးတော့နှက်ခန်းတွေရောမေးဖြားတွေရောတကောလုံးတဆက်ဆက်တုံခါနေတယ်။အဲ့ဒီချိန်မှာပဲသူ့နောက်မှာဖျန်းချထားတဲ့ခါလေတော့ရှိတဲ့စပင်ကြီးကိုလူတစ်ယောက်လက်နဲ့အားဖပါဆွဲဆောင်ချလိုက်တယ်။အားဆိုတဲ့တန်တဲ့တူနာကျင်သွားပြီးနောက်ကိုဆက်ခနဲ့လှည့်ကြည့်လိုက်တာ။ခေါင်းမပါတဲ့တရေကြီး။တရေကအောက်ကထမိန်နဲ့အဘိုးအင်းကြီးကလည်းအဖွားကြီးတွေဝတ်တွေရင်မုံအင်ကြီးနဲ့တရေတဆေဆိုတာမယုံဘူးဆိုတဲ့မမမိုးတယောက်တရေတောင်ခန္ဓာကိုယ်သာပါပြီးတော့ခေါင်းမပါတဲ့တရေနဲ့မျက်နှာချင်းဆိုင်နီနီကက်က
ကိုယ်တိုင်မြင်တွေ့လိုက်ရတော့ခဏကြောင်တယ်လို့ဖြစ်သွားတယ်။မယုံကြည်နိုင်လောက်လေအံ့ဩသွားပြီးတော့အရန်စိတ်လှုပ်ရှားပြီးကြောက်ရွံ့တုန်လှုပ်သွားတယ်။စိတ်ကလည်းတရီလက်လို့ဖြစ်သွားပြီးတော့ခေါင်းပြတ်တရေကိုကြည့်နေတော့မှာပဲ။ခေါင်းပြတ်တရေကလက်နှစ်ဖက်ကိုမြှောက်လိုက်ပြီးလက်ချောင်းတွေကကုတ်သွားပြီးတော့သူ့ကိုအုပ်ဖမ်းတော့မလို့ရွေလိုက်တော့မှမမမိုးလည်းတတိပြန်ဝင်လာပြီးတော့ကဲကြပါအောင်ရှင်ကဲကြပါအောင်ငဲတန်ပါအောင်လက်ကောင်းထွက်မတက်ညှော့ပြီးတော့တကားကိုဟုံးစုံဆွဲခွင့်ပြီးရေချိုးကန်းထဲကနေအပြင်ထွက်ပြေးတယ်အခန်းကလည်းရမ်းကြည့်တာခြေလန်းငါးလန်းလောက်ပြေးပြီးတော့ဂရေနာရောက်တဲ့အခါမှာသူ့ပြေးနေတဲ့ခြေလန်းတွေရုတ်တရက်ရန်တက်လိုက်တယ်ဘာဖြစ်လို့ရုတ်တရက်ရက်တက်လိုက်တာလဲဆိုတာသူ့အခန်းပြင်ကိုထွက်လို့ရမှာမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့အခန်းကပေါ့ဝါမှာနောက်ကျောပေးပြီးတကားကိုလက်ကြည့်ထောက်ပြီးတော့လူတယောက်ရက်နေတာတကူလုံးတုံနေပြီးတော့မြေကြီးတွေပါကျလာပြီတဟီနဲ့အတန်တွေထောက်အောင်ညှို့ပြီးငုံနေတော့မှာပဲတကားကိုလက်ထောက်ပြီးရက်နေတဲ့လူကစက်ခနဲ့စုံနောက်ကိုလှိမ့်လိုက်တဲ့အချိန်မှာပဲအားဆိုပြီးထိတ်လန့်နေကြအားကောင်းချစ်ပြီးအော်လိုက်တယ်မျက်နှာတစ်ချမ်းပဲပါပြီးဦးကောင်းခွန်လည်းမပါတဲ့ခေါင်းတစ်ချမ်းကဟောင်းလန်းပေါ့ကြီးမျက်နှာတစ်ချမ်းမှလည်းသွေးတွေတန်ရပလက်ဘွားနဲ့ကြောက်စရာအရန်ကောင်းတဲ့တရေကြီးကသူ့စီကိုတရွေ့နဲ့ချက်လာတယ်နောက်တစ်ခါအားကောင်းချစ်ပြီးအတကုံအော်လိုက်တယ်ရင်ရေကဲပါဦးရင်ရင်ကဲပါဦးအဲ့ဒီအချိန်မှာမျက်နာတစ်ချမ်းပဲပါတဲ့တရေကမမမိုးရှေ့ရောက်လာပြီးတော့မမမိုးရဲ့ပါကိုဖြန်းခင်းနေဆိုအားရပါရလွှဲပြီးရိုက်ချပြလိုက်တာနောက်ကခန္ဓာကိုယ်မပါတဲ့ခေါင်းပြက်တရေကြီးကလည်းမမမိုးရဲ့သဘင်ကိုစောင့်ဆွဲထားတယ်အဲ့ဒီအချိန်မှာပဲအခန်းတကကြီးကဝုန်းစော်ပွင့်လာတယ်မမမိုးနည်းနည်းပြောသွားတယ်ရင်ရင်တက်လာပြီဆိုပြီးတော့အခန်းတကပွင့်သွားရစီကိုမမမိုးဖြန်းကြည့်တဲ့အခါအခန်းထဲကိုဝင်လာတာကခေါင်းကြီးတလိမ့်လိမ့်နဲ့အဖွားအုပ်ကြီးရဲ့ခေါင်းပြက်ကြီးကိုမြင်လိုက်ရပြီးတော့သူ့နောက်ကနေမျက်နှာကအတွင်းနေထိချိုင်ဝင်နေတဲ့ကြောက်စရာမျက်နှာနဲ့တရေမာလေးပါအခန်းထဲကိုဝင်လာပြီးတော့အခန်းကဝုန်းစုပ်ပိတ်သွားတယ်။တရေကလေးမာလေးကတကားပေါက်နာကနေမျက်လုံးနှလုံးသာမပါပေမဲ့သူ့ကိုစိုက်ကြည့်နေတယ်။ခေါင်းပြက်ကြီးကတော့သူ့စီကိုတလိမ့်လိမ့်နဲ့လှိမ့်လာတယ်။မမမိုးတယောက်ကြောက်စိတ်တွေငယ်ရိတ်တက်လာပြီ။ကောင်းပြကြီးကိုမြင်မှသူ့အိမ်နားတဲ့တခါတည်းသိသွားလိုက်ခြင်းနဲ့ကံကောင်းတာကသူ့မှာနှလုံးရောဂါတွေအခမ်းမရှိတော့တခြားသူသာဆိုရင်တော့အိမ်နားတဲ့အကြောက်လုံးပြီးတော့သိသွားလိုက်မယ်ကောင်းပြကြီးကသူ့ခြေထောက်အောင်တော့ရောက်လာပြီးတော့သိတဲ့ဆက်ဆက်နဲ့ကြောက်စရာအရန်ကောင်းတဲ့ခေါင်းဖြူဖြူမျက်နှာကလည်းပည်ရီတွေတွန့်လှိမ့်နေတဲ့ကောင်းပြကြီးကမမမိုးခြေဝါပေါ်တက်လာတယ်မမမိုးတယောက်လမ်းဖြတ်ပြီးကောင်းပြကြီးကိုခြေထောက်နဲ့ကန်ပြက်လိုက်တယ်ခေါင်းပြက်ကြီးလွှတ်ထွက်သွားတော့အနောက်ကခန္ဓာကိုယ်ပဲပါပြီးခေါင်းမပါတဲ့တရေကအရန်ကိုဆိတ်ဆိုးသွားတယ်ထင်တယ်။မမမိုးစပင်ကိုအုံလိုက်ကြည့်ကျွတ်ထွက်မတက်အားရပါရဆောင်ဆွဲတယ်။မမမိုးတယောက်အရန်နာသွားတယ်။အာနာတယ်အာလှုပ်ပေးပါလှုပ်ပေးပါ။လက်အုပ်ချီပြီးတောင်းမှန်ပေမဲ့ခန္ဓာကိုယ်ပဲပါတဲ့တရေဖွားကြီးကမလှုပ်ပေးဘဲနဲ့ပို့ပို့အားထည့်ပြီးတော့ဆောင်ဆောင်ဆွဲတယ်။မမမိုးတယောက်နောက်တခါရှိသမျှအတန်းတစမ်းမှမကြအောင်တော့ရင်ရေငါ့ကိုကယ်ပါဦးငါတီးတော့မယ်အဲ့လိုအကူကြီးပြန်တောင်းမှအခန့်ပြင်ကနေဟဲ့ဟဲ့ဘာဖြစ်တာလဲဟဲ့ဘာဖြစ်တာလဲတကားဖွင့်ဆိုပြီးတော့တကားကိုဒုံဒုံဆိုပြီးဝိုင်းထူကြမှာပဲမမမိုးကိုသပင်းမွှေးဆွဲထားတဲ့ခေါင်းမပါတဲ့တရေဖွားကြီးကမမမိုးကိုစောင်းတုံပြစ်ခတ်ပြီးတရေတွေရေချိုးကန်းထဲဝင်ပြီးတော့ပျောက်ကွယ်သွားပါတယ်သူသားရင်ရေဆိုပြီးတော့ဖင်ပြအောင်အောက်ခေါနေတာရင်နဲ့သူသားလေးကတော့သူအပေါ်တက်သွားပြီးမကြဘူးကြောက်စရာမျက်နှာကြီးနဲ့တရေကလေးမလေးကမမမိုးသားလေးစကြက်နေတာကိုအခန်းပြင်ကနေမတ်တက်လေးရပ်ပြီးကြည့်နေပါတယ်ရင်ရင်နဲ့စကြက်နေတဲ့ကလေးလဲသူ့ကိုမြင်သွားတော့တရေမလေးကထွက်ပြေးသွားရှာတယ်ရင်ရင်နဲ့ကလေးကတရေကလေးမလေးကိုမြင်လိုက်တော့ကြောက်အားလန့်အားနဲ့ထွက်ပြေးသွားကြတာအပြင်ရောက်မှဘေးချံကလူတွေကိုအကူကြီးတောင်းပြီးတော့ဒေါ်ကြီးတို့ကိုဖုံးဆက်ခေါ်လိုက်တာအဲကြမှာဒေါ်ကြီးနဲ့ဘေးချံကလူတွေရောက်လာပြီးတော့အခန်းတကားကိုဝုံတိုင်းနဲ့ထိုးကြမှာတရေတွေပျောက်သွားတယ်။မမမိုးဆိုရင်တော့ဒေါ်ကြီးတို့ရောဘေးချံကလူတွေကရောမကြောက်နဲ့တော့ဘာတွေပြစ်ခဲ့တာလဲ။တရေတွေကဘလို့ချောက်တာလဲ။ဘယ်လိုတွေးခဲ့တာလဲမေးတော့ဘာမှမမီးဖြေလို့မရတော့ဘူး။ဘာစကားမှမပြောတော့ဘဲနဲ့ခေါင်းကြီးခါပြီးတော့အယူတယောက်လိုပဲတဟီးနဲ့ငိုနေတာ။ခဏနေတော့ထမင်းရင်ရှားကြီးနဲ့ပဲသူ့သားလေးလက်ကိုဆွဲပြီးထွက်ပြေးသွားတယ်။တရေတွေတစ်စိတ်တွေရှိတယ်ဆိုတာကို
မယုံမှဘူးဆိုတဲ့မမမို့အခုတော့ရုံနာထက်ကိုကိုယ်တိုင်ကိုကြနှစ်ဖူးတွေ့တွေ့တွေ့ခဲ့ရပြီးတော့တရေကအပိုးစုနေနဲ့ပါတစ်ချက်ရိုက်သွားပြီးဇပင်မွှေးပါဆောင်ဆွဲသွားတော့အဲ့ဒီကလေးကမမမို့စိတ်ကတစ်ချက်တစ်ချက်ပုံမှန်မဟုတ်တော့ဘဲနဲ့အဲ့ဒီအကြောင်းနဲ့တွေ့ပြီးအမြဲတမ်းတဟီးနဲ့ငိုတယ်အချိန်တော်ကြောင်လို့စိတ်ကူတောင်မှခံယူလိုက်ရပါတယ်အဲ့ဒီညနေမှာပဲကြီးမေနဲ့ဖြူဖြူလေးစိတ်ရုံကဆင်းလာတယ်ဒါပေမဲ့သူတို့နှစ်ယောက်လုံးရောဦးချမ်းသာရောအဲ့ဒီအိမ်ကိုလုံးဝလုံးဝကိုပြန်မလိုက်ရတော့ဘူးစိတ်ရုံကဆင်းနေချင်းမှာပဲကဘာအေးဖခင်ဘက်ကသူတို့ဝယ်ထားတဲ့တိုက်ခန်းမှာပဲတောင်းနေကြမယ်လို့ဆုံးဖြတ်လိုက်ပါတယ်အခုလဲတော်ကြီးကရင်ရင်ဖုံးဆက်ခေါ်လို့စေယုံကလည်းခဏပြန်လာပြီးတော့အိမ်မှာယူစရာရှိတာတွေလာယူရင်းနဲ့ခဏပြန်လာတာသူ့သားဝေရန်လည်းသူ့အမေကိုခဏထားခဲ့ပြီးတော့အပြင်ခဏဆော်ပြီးထွက်သွားတယ်။ရင်းရင်းတယောက်သူ့ရွာပြန်တော့မယ်လို့ခွင့်တောင်းတယ်။ဒီရင်ကြီးမှာသူ့တမင်းလေးတောင်မနေရတော့ဘူးလို့ဒေါ်ကြီးကိုပြောလိုက်တယ်။အကုန်လုံးပတ်ချောက်ပြီးတော့ငါနဲ့ငါသားဝေရန်နဲ့ကြဘာလို့မတွေ့ရတာလဲ။ညီတို့စိတ်ထင်နေလို့ပါအေး။ငါတို့ခုနေကဖျားဖို့သွားရင်နဲ့လမ်းမှာမေးလျောင်နေတဲ့လူတွေကိုကားနဲ့ဝင်တိုက်ခဲ့တော့အဲ့ဒီပြည့်ပြည့်ကြီးကိုမြင်ပြီးတော့ဒီအိမ်ကလူတွေကစိတ်တွေခရောက်ပြက်ဖြစ်ပြီးမြင်မိရမြင်နေကြတာ။ကဲညီပြန်ကြီးနဲ့ဆိုငါလည်းမတားတော့ဘူး။ဒေါ်ကြီးကပတ်စံအိတ်ထဲကနေပတ်စံထုတ်ပြီးတော့ကြော့ညီလာက3လစာတသိန်းခွဲ။ကြံတဲ့တသိန်းခွဲကတော့လမ်းစိမ်းနဲ့ညီကိုမမိုးပေးတာဆိုပြီးတော့ရင်းရင်းကိုပတ်စံ3သိန်းထုတ်ပေးလိုက်ပါတယ်။ရင်းလည်းပြတ်သွားတယ်။ကဲပြန်မဆိုပြန်ချိန်ပြီးတော့ညနေ6နာရီပဲရှိသေးတယ်ကားမီုံမှာတဆစ်စီပြီးတော့ကားကွင်းကိုသွားလက်မှတ်တစ်ခါလေးဖြတ်ပြီးညကားနဲ့ပြန်တော့အန်တီကြီးကတယောက်တည်းနေခဲ့မှာလားငါအထဲစရာရှိသေးတယ်ယူစရာရှိတာယူမယ်နင့်ကိုလေးကိုရန်ချက်ချင်းပြန်လာခေါ်မှာဟိုဘက်လန်တီကသူ့တငယ်ချင်းစီကိုလက်တော်သွားယူတယ်ကဲသွားတော့နောက်ချနေမယ်ဟုတ်အန်တီကြီးရင်ရင်သွားပြီဆိုပြီးတော့ရင်ထွက်သွားတယ်တုံးတက်တိုက်ကြီးပေါ်မှာဒေါ်ကြီးတယောက်ပဲချန်ခဲ့တယ်။ဒေါ်ကြီးတယောက်အဝတ်စားလူတွေနဲ့နည်းနည်းပါးပါးတခြားရေးကြီးတဲ့စာရွက်စာတမ်းတွေကိုလောလောဆယ်နိုင်တဲ့လောက်ယူသွားမယ်ဆိုပြီးတော့ဒေါ်ကြီးသူ့ခန်းထဲကိုတကားဖွင့်ပြီးဝင်သွားတယ်။ပြီးတာနဲ့အခန်းတကားကိုပြန်ပိတ်လိုက်ပါတယ်။ဒေါ်ကြီးခန်းကအောက်ဆုံးမြင်ကြီးတက်မှာအပေါ်ထဲကိုတက်တဲ့ကျုံးလှေကားကြီးရဲ့တောင်ပတ်ကဲ့ရဲ့အခန်းဒေါ်ကြီးဘီလိုတော့ကိုဖွင့်ပြီးစာရွက်စာတမ်းတွေရှာနေတော့ဒေါ်ကြီးနားထဲကိုအတန်တကုတ်ပြပြမြင်ကြားလိုက်ရပါတယ်အဲ့ဒီတန်ကတော့တောက်တောက်ဆိုပြီးအပေါ်ထဲကနေအောက်ကိုလူတယောက်လေကားကနေစိမ့်လာတဲ့ခြေတန်ကိုဒေါ်ကြီးတယောက်ပြပြမြင်ကြားလိုက်ရတယ်ဒေါ်ကြီးတယောက်ဗီဒီယိုတကားကိုဖွင့်ရတန်လန်းနဲ့အတန်ကြားရအခန်းတကားပြီးလေကားပေါ်ကခြေတန်လာရစီကိုဗီဒီယိုဆောင်လေးလှည့်ကြည့်ပြီးနားဆွဲ့ပြီးထောင်းနေတော့မှပဲတောက်တောက်ဆိုပြီးတော့အခန်းတကားကိုပြင်ကနေလူတယောက်ခေါက်လိုက်တော့တော်ကြီးလန့်သွားတယ်ဘာတူလဲအပြင်ကဘာတူလဲအော်မေးလိုက်တော့ဘာသာမှထွက်မလာဘူးရှင်ရင်ညီမသွားသေးဘူးလားဘာတူလဲလို့မင်းနေတယ်လေပြန်ပြောတယ်မကြဘူးဝီရန်လာလို့မေးတော့လဲပြောတယ်မကြဘူးတော်ကြီးတယောက်ဇောချွေးတွေပြန်ပြီးမတိစိတ်ကနည်းနည်းကြောက်လာတယ်နောက်တစ်ခါထပ်ပြီးတောက်တောက်ဆိုတဲ့တကားခောက်တယ်ကြားလိုက်ရတော့အမလေးဆိုပြီးတော့လက်နှစ်ဖက်ကိုအပေါ်မြှောက်ရမ်းခါလိုက်ပြီးတစ်ခုလုံးတုံတက်သွားအောင်ကိုအရန်လန့်သွားတယ်။အဲ့ချိန်မှာပဲယောက်ျားတယောက်ရဲ့အတန်အော်ကြီးနဲ့တကားဖွင့်ပေးဖို့ဆိုပြီးပြောလိုက်တယ်။အတန်ကတာမန်လူသားတယောက်ရဲ့အတန်မဟုတ်ပဲနဲ့ကြောက်စရာအတန်အော်ကြီးကိုကြားလိုက်ရတော့ဒေါ်ကြီးတယောက်အရန်ကိုလမ်းဖြတ်ပြီးတုံ့နှောက်သွားတယ်။ဒေါ်ကြီးတယောက်အပြင်ကိုမထွက်ရပဲနဲ့သူ့သားဝေရန်စီဖုံးဆက်ဖို့အတွက်ဂရင်းမမတင်ထားတဲ့ပတ်စံအိတ်ကိုစစ်ဖွင့်ပြီးတပြက်တလဲနဲ့နိုကီယာကီးဝဲဖုန်းလေးကိုအတင်းမှွေနောက်ရှာနေတော့မှပဲဗီဒီယိုတကားကဖွင့်ရတန်လန်းဆိုတော့ဗီဒီယိုတွေကနေပုံဆိုပြီးတခုခုပြုတ်ချတန်ချလိုက်ရတယ်။ဒေါ်ကြီးတယောက်နောက်ကိုလှည့်ကြည့်လိုက်တဲ့ချိန်မှာပဲဗီဒီယိုတွေကပြုတ်ချလာတာကသွေးတန်ရရဲ့လက်ပြကြီးမြင်နေ။အမလီဖျားဖျားအရန်လန်းသွားပြီးတော့ညာဘက်လက်တစ်ဖက်နဲ့သူ့ရင်ဘက်ကိုဖိတယ်။နှလုံးခုန်တန်တွေအရန်ကိုမြန်ဆန်းနေတယ်။စိတ်တွေကလည်းလှုပ်ရှားလာပြီးဒီခေါလုံးတုံရီမောဟိုက်နေတယ်လို့အံ့အားတင့်စွာအသက်မဲ့သွားတဲ့မျက်လုံးတွေနဲ့လက်ပြကြီးကိုကြည့်နေမိတယ်ဗီဒီယိုကနေနောက်တစ်ခေါက်ပုတ်ဆိုပြုတ်ချလာတာကတော့ခေါင်းဖြူဖြူနဲ့ကြောက်စရာအဖွားအုပ်ကြီးရဲ့ခေါင်းပြက်ကြီးကပုတ်ဆိုပြုတ်ချပြီးတလင်းလင်းနဲ့သူ့ခြေထောက်ကိုယောက်လာတယ်ဒေါ်ကြီးတယောက်နောက်ကိုအသားလေးဆုပ်သွားတယ်
တို့ဤတယောက်ကြောက်လန့်တုံလို့တာထက်သူ့စိတ်ထဲမှာစက္ကန့်အများကြိုးရိုးသွားပါလေ။ဒါလူကောင်းပြည့်ကြီးမဟုတ်ပဲအယုတ်ကြီးလာလို့စိတ်ထဲမှာတိုးဝေပြီးတော့ကောင်းပြည့်ကြီးကိုအောင်ငုံကြည့်နေတော့ပါပဲ။ဆူဆူဝါမျက်လုံးကြီးနှလုံးနဲ့အပေါ်ပြင်ပြီးဒေါ်ကြီးကိုကောင်းပြည့်ကြီးကကြည့်လိုက်တဲ့ချိန်မှာပဲဒေါ်ကြီးတယောက်တကယ်ကောင်းပြည့်ကြီးဆိုတာသိလိုက်တယ်။အာကဲကြပါဦးရှင်ကဲကြပါဦးကောင်းပြည့်ကြီးကောင်းပြည့်ကြီးဂရင်ချင်းနာကနေအခန်းတစ်ခါစီပြေးပြီးတော့အခန်းတစ်ခါကိုဆွဲဖွင့်တယ်။အခန်းတစ်ခါကဖွင့်မရဘူး။အပြင်ကနေလူတယောက်ဆွဲထားတယ်လို့ဒေါ်ကြီးတယောက်အခန်းတစ်ခါကိုဒုံဒုံနဲ့ထုတ်ပြီးစိုးရင်ကြောက်လန့်နေတဲ့တန်နဲ့အော်ဟင်းငိုကြွေးပြီးတော့တောင်းပါနဲ့။တကားဖွင့်ပြပါရှင်တကားဖွင့်ပြပါအဲ့ချိန်မှာပဲဘေကနေပဲလို့အခန်းထဲကိုရောက်နေမှမသိတဲ့ဒေါ်ကြီးရဲ့ပခုံးကိုအေးဆက်တဲ့လက်ကြီးတစ်စုံနဲ့ဆုပ်ခိုင်းလိုက်ပြီးတော့နောက်ကိုဆွဲလိုက်ပြလိုက်တယ်ဒေါ်ကြီးခန္ဓာကိုနောက်ကိုဆက်ကနေဆိုလက်သွားတယ်အဲ့ချိန်မှာပဲဒေါ်ကြီးမြင်လိုက်ရတာကမျက်နာတစ်ချက်မပါတဲ့တရေကြီးရဲ့ခေါင်းမပါတဲ့ခန္ဓာကိုယ်သာပါတဲ့ခေါင်းမြက်တရေဖွာကြီးရဲ့သူ့ခေါင်းမြက်ကြီးကတော့ဒေါ်ကြီးချက်တော့အောင်နာမှရောက်နေပြီပြီးတော့လက်တစ်ဖက်မှာပါပဲမျက်နာကအထည်ထည်ကြုံဝင်ပြီးတော့ခြိုင်ဝင်နေတဲ့တရေမာလီရဲ့ကိုဒေါ်ကြီးသူနဲ့မျက်နှာချင်းဆိုင်တွေ့လိုက်ရတယ်။ဒေါ်ကြီးတယောက်အော်ဝင်နေတဲ့တသားဘာတမ်းမှမထွက်တော့ဘူး။ပြောရရင်တရေတွေကသူ့အသက်ကိုခဏနှုတ်ယူသွားတယ်လို့သူလှုပ်လည်းမလှုပ်ဘူး။တရေတွေကိုအသက်မဲ့နေတဲ့မျက်လုံးနှလုံးနဲ့ကြက်တွေငှက်တွေပုံစံမျိုးနဲ့ဒေါ်ကြီးတယောက်မတ်တည့်ရပြီးတရေတွေကိုကြောင်ကြည့်နေပါတယ်။သူ့နားထဲကိုအတန်တစ်ခုကြားလိုက်နိုင်တူတယ်။အဖွားကြီးတယောက်တန်းငါတို့မိသားစုကိုရေရေဆက်ဆက်ကားနဲ့တိုက်တက်ခဲ့တဲ့နင်တို့တွေတာဝန်မယူဘဲနဲ့ဖတ်ပြေးသွားတယ်။ငါတို့မိသားစုအသေးဆုံးနဲ့တေးခဲ့ရတယ်လို့နင်တို့မိသားစုလည်းအသေးဆုံးနဲ့တေးရမယ်လို့ပြောတဲ့အတန်ကိုဒေါ်ကြီးနားထဲမှာကြားလိုက်ရတယ်။ခလေးမလေးတယောက်ငိုတန်းကြားရတယ်။ဒေါ်သာထွက်စိတ်တုံနေတဲ့ယောက်ျားအတန်ကြီးနဲ့နင်တို့ကိုငါတတ်မယ်။နင်တို့ကိုငါတတ်မယ်ဆိုပြီးဒေါ်ကြီးကိုလည်းပဲညှစ်တဲ့အချိန်မှာပဲတို့ရီတယောက်ကိုဆောင်နဲ့တွေပြလိုက်တယ်ပြောရမှာပဲသူ့နောက်ကျောကိုလူတယောက်ကအားပပနဲ့စောင့်တွန်းထုတ်ပြလိုက်တယ်လို့အဲ့ချိန်မှာသူလန့်သွားပြီးသတိပြန်ရလာတယ်သတိပြန်ရလာချင်းတို့ရီပါစက်ကနေလှုပ်ခနဲဆိုတီတုပ်ရေရုပ်လိုက်တာအရှင်ဖျားကဲပါရှင်ဖျားဆိုပြီးဟောလိုက်တယ်အဲ့ချိန်မှာခြံထဲကိုကားတစ်စီးဝင်လာပြီးတော့အေရှိဆင်ဝင်ရောက်တော့ဟောနံပေးတယ်အမေဆိုပြီးတော့ဝင်းရံအရာထဲကိုဝင်ပြလာတယ်အခန်းကားကိုဘုန်းဆိုပြီးတွန်းခွန်လိုက်တဲ့ချိန်မှာပဲဒေါ်ကြီးမြောင်ဦးတွေကတရေတွေဘလို့ပျောက်ကွယ်သွားမှမသိပျောက်ကွယ်သွားပါလေအမေဘာဖြစ်တာလဲအမေဘာဖြစ်တာလဲသူ့အမေကိုတွန်းလိုက်မှဒေါ်ကြီးအသက်ကိုပုံမှန်တိုင်းပြန်ရှူလာပြီးတော့အသိနဲ့သတိပြန်ကပ်လာတယ်နင်တရေတွေရောတရေတွေခေါင်းပြက်ကြီးရောမရောက်သွားပြီလေငါကြောက်တယ်ငါကြောက်တယ်ဒီအင်းကြီးမှငါမနေရတော့ဘူးငါအရန်ကြောက်လို့ပါအပြင်ကငါ့ကိုမင်းမြန်ခေါ်သွားပေးပါသူတို့ငါ့ကိုတတ်ကြလိမ့်မယ်ဒေါ်ကြီးတယောက်စိတ်တစားဝေဒနာတဲ့တယောက်လိုဖြစ်နေပါရဲ့အဲ့ဒီညမှာပဲဝေရံတယောက်ည9နာရီတငယ်ချင်းတွေစီကနေအိမ်ကိုပြန်လာတာ9နာရီ10နာရီလောက်မှာပဲဦးချမ်းသာစီကိုဖုန်းဝင်လာတယ်ဝေရံကားမောင်းနေနဲ့အရန်ကြောက်ရွံ့နေပြီးတော့တုံတုံရင်အတန်ကြီးနဲ့ပဲအဖေတောက်ကိုကဲပါအောင်ဗျာတောက်ကိုကဲပါအောင်တာကားပေါ်မှာခေါင်းပြက်ကြီးနဲ့ခေါင်းမပါတဲ့ခန္ဓာကိုယ်ကြီးနဲ့ကြောက်စရာကောင်းတဲ့တရေတွေပါလာတယ်အဖေတားကိုသူတို့လေပင်းညှိနေပြီအဲ့လိုပြောနေတော့မှပဲဝိယန်စီကလည်းနောက်ထပ်အတန်မကြရတော့ဘူးအရန်စိုးရင်လည်းအတန်မျိုးနဲ့တောက်ဝိယန်မင်းပမာလဲတာကားကိုရလိုက်တော့လေကားကိုရလိုက်တော့အဖေတို့မင်းစီကိုအခုချက်ချင်းထွက်လာခဲ့မယ်ငါသားဘယ်နာမှလဲအဖေကိုပြောဦးချမ်းသာဝိယန်ကိုအဆက်မပြတ်ပြောနေပေမဲ့ဝိယန်ဘက်ကဘာတစ်ခေါမှပြန်လဲဖြေကြတဲ့မကြရတော့ဘူးဖုန်းကိုချက်ချင်းကွက်ဆိုပြီးတော့ပြုတ်ကြတဲ့ကြားလိုက်ရတယ်ဦးချမ်းသာနားထဲကိုအတန်စိုးကြီးတစ်ခုသာကြားလိုက်ရတယ်။အဲ့ဒီတန်ကတော့ဝုံတိုင်းဆိုပြီးတစ်ပင်ကိုကားနဲ့ဝင်တိုက်တဲ့တန်။အားလို့ပေါ်ပြီးတော့အသက်28နှစ်သာရှိတဲ့ဝင်ရံတယောက်စော်စီးစွာနဲ့ပဲလောကကြီးတွေကနေထာဝရပြီးပိုင်ထွက်ခွာသွားရတယ်။ဦးချမ်းသာတယောက်ညာဘက်လက်နဲ့ဖုံးကုန်မချသေးပဲကြိုင်ထိုင်နေ။မြေအုံးထဲကနေမျက်ရည်တွေတလဲဟောပဲကြာဆင်းလာပါရဲ့။ဖုံးမုံဖျားဖုံးမုံဖျားဟဲ့ငဆိုင်။အော်ကြီးဟဲ့ကျင်နေဘာဖြစ်လာတာလဲဖုံမုံကိုရှောက်เสียရှိတယ်ဝါဖေဟဲ့ဘာတွေရေးတကြီးနဲ့ရှောက်เสียလို့ရလဲဒီလိုပါရှင်ဖေတပိတော့မနေ့နှစ်နာရီလောက်ကဈေးထဲကိုဆိုင်ကနေအစောကြီးတယောက်တည်းပန်းသွားပို့တာတပိတော့ကြော်စိုးတို့ဓမင်းဆိုင်နာမရောက်ခင်မှာပဲတပိတော့ဒီကလုံး
จะตื่นเนี่ยเพี้ยนเพี้ยนสุดท่าลาบีโร่ก้องเงาเสบีนี่ว่าท่องลาบาร์เลพิอาไอ้ด่านไอ้ดิบีโร่เลยสั่งแกสมองตัวละดิบีโร่โจสรุปทำไมสั่งสิเลยยาวยาวดิบีโร่โจสรุปสั่งสิเลยยาวยาวเฮ้งาสายพี่ว่าเสียสิดำแม่แม่พี่จังไอ้ยี่เดียสก้ากัดเทนี่ตีเลยดิบีโร่ยันเจ้าหนูว่าพี่อาโจสรุปทำไมสั่งสิยาวดอมาเพี้ยเลยโจสรุปทำไมสั่งสิยาวดอดิบีโร่โจสรุปด้วยกันเลยเฮ้พี่พี่รอเช่นพี่อาเจ้าสู้ไปมาเขามาปาเลตเตยเลตุยกันเลยพ่อหน่วยมันเตยกันเอาวิถีอะไรทำไมเนี่ยเอ็นยี่บ้านเนี่ยพี่อาพ่อหน่วยพี่ผมมาเลยพ่อหน่วยตีรอเขาเปียกไปเตยอะไรกูเช่นพี่อาเลตีด่าไปพี่รอปมปมเลยตุยกันเลยเช่นพี่อาแต่พี่รอยันเจ้าเลยพี่อาน้องก็ไอ้แรงงานเนี่ยมาตัวอะไรกูแต่พี่รอก็เล็บพี่อาไปตัวตัวน้องสาวแต่พี่รอสังเกตน้องก็ไล่หลังจ้าแต่พี่รอเลยเจ้าอะไรเนี่ยสังเกตก็เต็มไปหมองพี่หลังแกเลยเขาเหยียดหลังกันสังเกตไม่เห็นจะดูบาดเจ็บเต่าปีโร่มุมมุมเนี่ยมีเนี่ยมีเนี่ยด่านี่มาบ้าอ่าเสียงพี่อากาเลยเดบิโดพี่อาดาวมาเต่าจะด่าเสียงพี่อาตีส่งโง่ไอ้เอร่าเนี่ยเขาด่าไปงั้นสังเกตเต่าสามไม่ชิบูท่านนี่นี่จะมาเอาเข็นท่ากับไอ้สังมาไม่ชิบูละไม่เข็นท่ากับไอ้สังก็พยายามรู้เสียงพี่อาไม่เข็นท่าเดียวกาเล่นประมาณไปเอกาเล่นประมาณไปสามีลูกอยากกาโก้เล็บอยากด่าปีโร่โอ้ลูกอะไรสวยดีลูกไรส่วนเนี่ยแต่นี่เธอแต่นี่อาชีพนี่ปูสุดาเลยเช่นพี่อาอีตัวรู้มีตาตัวจ้องจ้าอะไรพมูเนี่ยเสียมันก้าวบารูรูเนี่ยตัวรู้ต้องยอมส่งตัวอะไรสี่ยี่ดองชีตัวบีดีปงได้ส่วนเนาะตัวรู้มันจุดตีดาตีจ่าเลยมองยังจะมาตัวรู้ก็อยู่อะไรกันรู้เรื่องในใจมีมีไปยี่เป็นอยู่เปรียบีโร่อันนี้แต่เป็นอย่างไงกล่าวสุดเลยแต่ในดูเฮ้ยจ้องเสียมีงาตมีพมูเลยจองในกัดทลายเราไหมเฮ้พูมางาตมิลีพมโบตมิลีตมิลีไม่มีที่มาลีงาตมิลีโกพอดีกับแม่เมกาลาจุดอ่ะเนาะตมิลีลาลาลาแม่เมเนี่ยอินเปียนไลค์แม่เมตมิลีก็เจ้ามาซาเย็นต่อรู้แม่เมกางาตมิลีด้วยจองใจเอ็นยี่เลยเนี่ยสักแค่เตลี่เย่จอบโบอีเตลี่เย่แม่เมเวทท่าเลยเนาะแม่เมเนี่ยอินเปียนไลค์แค่เนาะเอ็งมาพ่อพ่อจีเนี่ยพี่กาเลยงาตมิลีพมโบเลโกส่งเลยจ้าอายุมาจีงาโกลโลอายุมาจีงาโกลโลเฮ้อายุมาเฮ้กอมางาตมีโกลโลซังงาตมีโกอคุโลซังเฮ้ๆงาโกบาโลตัวน่ะเลยทีเมเฮ้กอมาอายุมาเนงโกตะคาเรเปียวทาเมนอกตะคางาตมีโกซวยลายันละลุจิเนงโกตะคาเรตะเปิเมจ้าเรนออายุมาเฮ้บาริผิดเนจาละเจ้าชิมาออจิเฮ้เจเนเสี่ยมาจีตู้จิมาตมีลีโกซวยลายันละลุนี่ละบาเสี่ยมาจีทีเมแม่เข็นตาจมารู้จังว่าคลิปดีกูแน่นี่จังสินายลาบิสเวลายันลาลาลำลงด้านเนี่ยไอ้เจ้าคลิปดีสูชิงกูจ้าลูจังกูมาลายเรากูปีโร่ฮู้ฮู้เสียมาจีจมาทำไม่รู้จมาลาจูระบาปีโร่จมาตมิลีเส้นเปล่าอย่าเลยอคุเลตมิลีทั่วมลาดีลูจมาเศร้าเลยด่าดีมามาเข็นท่าเช่นตมิลีก็ไปร้องมาเลยจ้างงดลาลุยามาไม่เข้าดอกบูเช่นจ้างชิโกเลยลาเศร้าพยายามเลือดบูพาลุโซเช่นตมิลีปมงาเตบีเลยเช่นตมิลีปมงาเตบีเฮ้จมาตมิลีปมงาเตบูเนาะจมาตมิลีก็ไม่เตบูจมาตมิลีก็สาเอียนตัวด่าจมาโกตมิลีก็กรีบีท่าเลยเสียวมาจีพี่เองจะมาโยกอะไรกูตู้กูได้สิกูไปมาเลยเฮ้ยยูมาเนี่ยตมีเตบีเฮ้ยไปเสียวันจีมาพี่มาแล้วกูน้าอุกางารุตาตมีเรกูลามาส่วนเนี่ยจ้าลาเนี่ยตมีกับเตบีเฮ้ยมาพี่ว่าเนี่ยมาพี่ว่าเนี่ยจะมาตมีลีกามาเตบีบ่าวพี่รอจะมาตมีลีกาเจ้ามาเส้นเตียมาสุดรอตมีลีกูคงพี่ยาวมาจะมาตมีลีด้วยจ้าวเนี่ยเอ็นยี่สกัดเตลี่ยี่เจ้าบ่เอลี่เย่ต้อหวยเอาเมย์ต้อหวยเมย์ต้อหวยเมย์เฮ้ลูกจ้าบ่าวจ้องเส้นเอ็นยี่เนี่ยสกัดด้วยลูกพี่ตัวลูกไล่จ่าไล่จ่าเนาะพียงพียงสวยแต่ในดูเฮ้เจ้ามากกว่าพาลูกใหญ่ด่าเลยพาลูกใหญ่ด่าเลยนี่คนนี้กันเลยเจ้าบ่เอลี่ลงลูกพี่ตัวเลยอะคุณเลยเอ็นยี่เนี่ยสกัดด้วยลาลูกเลยลงมาซ่าจีเมย์เนี่ยตัวมีพี่สิโกโซลูกจะเชื่อเลยแก่หาเจ้ามากกว่าไม่ให้จ้าบ้านเนี่ยเจ้ามากกว่าไม่ให้จ้าบ้านเนี่ยจะมาตัวมีหาโคดะมาหอบูจะมาตัวมีเรือตัวบา
ကဲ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 မရိုက်ကြပါနဲ့တော့သူခမစိတ်သိမ့်မနှံ့ဘူးနဲ့တူတယ်ခေါင်းမှလည်းသူတွေမတရားထွက်နေပြီဥဟေတနာပါတယ်အေးကွာတနာပါတယ်ဝိုင်းရိုက်နေကြတာအေးကျောင်းဆဲအင်ကြီးလေးနဲ့စက်ကလေးတစ်ထည်လူပြတာကိုအဲ့လောက်ဝိုင်းရိုက်နေကြတယ်ဟဲ့ဟဲ့တခုမှပေးဆိုင်အင်ကြီးစက်ကပေးဟဲ့မပေးဘူးနော်ဒါကျမတမီးလေးမနဲ့ကျောင်းသွားရင်ဝေးဖို့တော့ဟောဒီလောက်တော့ရှိနေတဲ့တခုမှကဲကွာကဲကွာကျမကိုပဲတက်ချပါဒီကျောင်းဆဲအင်ကြီးလေးနဲ့စက်ကလေးကိုဝယ်ပေးမယ်လို့ကျမတမီးလေးကိုခရီးပေးထားတာအခုတွေမဝယ်ပေးရသေးဘူးကျမတမီးလေးဆရာမကြီးဖြစ်ရင်ရှင်းတော့ပစံပြန်လာပေးပါမယ်အခုတော့ဒီကျောင်းဆဲအင်ကြီးလေးနဲ့စက်ကလေးကျမကိုပေးကြပါတမီးလေးကအိမ်မှာစောင့်နေတော့မှာခမရိုးတွေလူစိမ့်မှရှိကြသေးရဲ့လားဗျာကိုချင်းစာတရားလေးထားပါဦးခမရိုးမှာဒီကျောင်းဆဲအင်ကြီးလေးတခုဆုံရှုံသွားလို့စီးဝါပြတ်သွားမှာလားအဲ့ဒီကျောင်းဆဲအင်ကြီးကကြုတ်ပေးမယ်ခမရိုးသူ့ကိုမရနေတော့သူ့ကိုတောကင်ပြုတ်လိုက်ပါဘေးကလူတယောက်ကဝင်ပြောလိုက်တယ်ကျမတခုမဟုတ်ဘူးနော်ကျမတမီးလေးတော့ပါမငုံနေတော့နော်အန်တီအဲ့လူတွေသွားကြပြီအန်တီကိုမရတော့ပါဘူးလာအန်တီအန်တီကောင်းမှသွေးတွေအရန်ထွက်နေတယ်ကျွန်တော်စီးကန်းကိုလိုက်ခဲ့ပါအန်တီကိုကျွန်တော်စေးထည့်ပေးမယ်ဟေးမလိုက်ဘူးနော်မလိုက်ဘူးအန်တီတမီးလေးကစာရမ်းတော်တာသူကဆရာဝန်မကြီးဖြစ်မှာအန်တီကိုလည်းတမီးလေးကဂရီပေးထားတယ်ဆရာဝန်ကြီးဖြစ်ရင်မမေကိုစေးကုပ်ပေးမယ်တဲ့တမီးလေးကဆရာဝန်မကြီးဖြစ်မှာတမီးလေးကဆရာဝန်မကြီးဖြစ်မှာအန်တီစိတ်ကိုထိန်အောင်တော့အန်တီကောင်မသွေးတွေအရန်ထွက်နေပြီစေးမထိန်တော့သွေးထွက်လုံပြီးအန်တီတေးသွားလိမ့်မယ်ဟင်ကျမသိမ့်မယ်ဟုတ်လားတေးပစ်စီကျမတမီးလေးစိတ်ကူတာပဲခမဲတေးလဲဘာမှမဖြစ်ဘူးတေးလဲကျမမကြောက်ဘူးဟဲ့မေ့နေလိုက်တာကျမအိမ်ပြန်အောင်မယ်တမီးလေးတို့ကကျောင်းဆဲအင်ကြီးနဲ့စကတ်လေးဝယ်ပေးမယ်ဆိုပြီးထွက်လာတာတမီးလေးကအိမ်မှာစောင့်နေတော့မှပြန်မယ်အိမ်ကိုပြန်မယ်သွားပြီတော့သွားပြီအန်တီမပြေးနဲ့လေအန်တီမသွားနိုင်ဘူးလေအန်တီကောင်းမှသွေးတွေအရန်ထွက်နေတယ်ဆရာဝန်လေးကိုကိုယ်စင်တားပေးမယ်မခင်တာတယောက်တားမရပဲနဲ့အပြေးလောက်မြမြဆန်ဆန်ပဲပြေးထွက်သွားပါလေဈေးပေါင်းရှိမှဆရာဝန်လေးကိုကိုစင်မတရက်ကြံကိန်းနဲ့သားသမီးတွေပေါ်ထားတဲ့မိဘရဲ့မြေတာကိုသိရှိလိုက်ရတယ်မခင်နာကောင်းမှသူတွေတလဟောစီးချနေပြီမခင်နာတယောက်ကျောင်းဆဲအင်ကြီးနဲ့စကတ်လေးကိုရင်ခုန်ထဲမှာပိုက်ပြီးတော့အပြေးလောက်ပြေးထွက်သွားတာကိုမြင်ရပြီးတော့ဆရာဝန်လေးရင်ထဲမှာအလုံးကြီးနင်းငနဲ့နေအောင်စုပ်သွားတယ်မြေဝန်ထဲကမြေရီပါဝေးတက်သွားပါလေဩမိဘမြေတာအင်မတန်မှကြီးပါမလားလင်းကျက်တုံတန်းနဲ့တူမနဲ့မိုးတောက်ချိန်ကိုရောက်ခဲ့ပြီးဒီစင်မှာဆောင်းမနဲ့ခင်ကချမ်းအိလာတဲ့တောင်မော်ဒေသလေးမှာနှင်းမြူတွေစားနေတော့ထုံးလင်းတောက်ပနေတဲ့နေမင်းကြီးလေးဒီစင်မှာဆောင်းမနဲ့ခင်ကိုအံမတုတ်နိုင်ဘူးဒီမနဲ့တော့အလင်းရောင်တွေပေးစားနိုင်မှာမဟုတ်တော့ဘူးလမ်းမိတဲ့နေရာမှာဟေးတနာပါလေတော့အေးတနာဆရာလေးနော်ကြည့်ပါဦးဟောဗျာဒါမနေ့ကဈေးထဲမှာကျောင်းဆဲအင်ကြီးတစုံခုတ်ပြီးလို့ဆိုပြီးတော့ဝိုင်းရိုက်ခံရတဲ့စိတ်သိမ့်မနှက်တဲ့အမျိုးသမီးမဟုတ်လားကြည့်ပါဦးခေါင်းကသွေးထွက်လုံပြီးတော့မနေ့ညကပဲချင်းကလေးကတည်နေလည်းမသိဘူးတနာဆရာလေးတော့ကြည့်ပါဦးတည်သွားတာတော့မှចောင်းစဲအင်ကြီးလေးနဲ့စက်ကလေးရဲ့ကြောပုတ်အိတ်လေးကိုသူ့ရင်ခွင်ထဲမှာပိုက်ပြီးတည်သွားတာသူ့သမီးလေးကိုအရန်ချစ်တာပဲတော့တနာပါတယ်စိတ်မကောင်းပါဘူးအေးလမ်းတော်လမ်းလာတွေတိရပွေတယောက်ဝိုင်းအောင်လာကြပြီးမက်ခင်ထားရဲ့ပြက်ကိုကြည့်ပြီးတော့လူတိုင်းမျက်ရည်ဝဲပြီးအားလုံးစိတ်မကောင်းဖြစ်နေကြတယ်မက်ခင်ထားတို့ရွာကလူတွေတိသွားပြီးတော့မက်ခင်ထားလောင်းကိုလာတည်သွားကြတယ်အန်အိုးစရာကောင်းတဲ့ချက်ကမက်ခင်ထားရင်ခွင်ထဲမှာပိုက်ထားတဲ့ကျောင်းဆဲအင်ကြီးနဲ့စက်ကလေးရဲ့ကျောပိုးအိရဲ့ကိုသူ့ရင်ခွင်ထဲကနေဘလို့မှဆွဲယူထုတ်လို့မရပဲမိတဲ့ကြိုတဲ့ကိုထည့်ပေးလိုက်ကြတယ်မက်ခင်ထားတည်ပြီး9ရက်မြောက်နေ့ည7နာရီလောက်မှာရွာထဲကနေမြို့အလဲထိအလဲသွားတဲ့မိသားစုလေးယောက်ကားနဲ့ပြန်လာတာကျော်စိုးတို့ဆိုင်ရှိမှာကျော်စိုးတို့မိသားစုလေးယောက်မိလုံနေကြတာကိုမြင်ခဲ့တယ်လို့ပြန်ပြောပြတယ်အဲ့ဒီညမှာပဲရွာထဲကကျောင်းနိုင်ဖုန်ကြီးစီကိုပုံမုံလေးကငိုပြီးအိမ်မက်ပေးတယ်တမီးတို့လေးယောက်ကိုအမျှပေးဝေပါတမီးတို့မကြွတဲ့ဘူးဖုံမုံတမီးတို့ကိုအမျှဝေပေးပါနော်ဆိုပြီးတော့ပုံမုံလေးကအယံငုံရောပြီးဖုံမုံကိုတောင်းပန်ပြောဆိုတယ်ဖုံမုံလေနောက်နေ့မနက်မှာပဲရွာထဲကလူတွေကိုအကုန်ခေါ်ပြီးတော့ရောင်ဦးကျောင်းတမယုံမှာပရေရုပ်ရေးတဲ့ချပေးပြီးတယောက်ချင်းစီရဲ့နာမည်ကိုခေါ်ပြီးတော့ဖ
ုံပုံရွာတရွာလုံးကရွာသူရွာသားတွေပါသူတို့လျှက်ကိုအမျှတမ်းပေးဖို့လိုက်တယ်။အဲ့ကဲကသူတို့မိသားစုကိုမတွေ့ရတော့တာ။ဒီနေ့နဲ့ဆိုရင်တော့ကိုနှစ်တောင်ရှိခဲ့ပြီ။သူတို့မိသားစုလျှောက်ကျွတ်လွတ်သွားလို့အရန်ကိုဝမ်းသာမိပါတယ်။သူတို့မိသားစုလျှောက်နောက်ဘဝမှာပျော်ရွှင်စရာကောင်းတဲ့မိသားစုဘဝလေးကိုပြန်လည်ရရှိပြီးတော့ဒီလိုအဖြစ်ဆိုခြင်းနဲ့ဘယ်တော့ခါမှမကြုံတွေ့ပြရစေနဲ့လို့ကျွန်တော်မေတ္တာပို့လိုက်ပါရစေ။ပုံမော်လေးလည်းနောက်ဘဝကျရင်ထိုးကြုံထမြတ်တဲ့ပညာတတ်ကြီးဖြစ်ပြီးပြည်သူတွေကိုအကျိုးပြုမဲ့ဆရာမကြီးတယောက်ဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါရစေ။နှစ်သိကိုပြောင်းတော့မယ်ဒီဆောင်ရည်ဒီမှာနားထောင်သူမိတ်ဆွေများလည်းစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပြီးတော့တို့ရဲ့ဆန္ဒတွေပြေဝါချပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါရစေ။ဒီမှာဒီမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဆက်လာလေးပြီးဆုံးပါပြီ။နောက်ထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ။